ရှုပ်ပိုင်းဝိဇ္ဇမကြီးပေါ်နေရှင်ရဲ့ဥပ္ပထာလည်းဖြစ်ပါလေ။ကျွန်တော်ဒီပွဲလေးဖြစ်တဲ့အကြောင်းအရာနဲ့ချက်ပေါ့။အဓိကတော့ပလဲဇ္ဇမကြီးအနေနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ပလဲဇ္ဇမကြီးအခွဲကမနဲ့တိုင်းကိုကျွန်တော်ဇ္ဇမကြီးနဲ့ပတ်သက်ပြီးတော့ဒီမနဲ့စစောကြီးသူသားတွေအဲ့ဒီအချိန်မှာဇ္ဇမကြီးအသိရှိပြီးတော့အသိရှိုံနဲ့လည်းမပြီးဘူး။မ
ကျင့်ခုရှိမှသာလင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့လည်းပြည်စုံနိုင်တယ်လို့တခြားကိစ္စဝါဝါအလုံးလည်းပြီးပြည်စုံနိုင်မှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့အနေနဲ့ကဒီရွှေပိုင်းဒီရွှေပိုင်းကျမ်းမာရေးဖောင်ဒေးရှင်းကိုကျွန်တော်တို့ဒီဖိတ်ခေါ်ပြီးတော့ဒီကိုကျွန်တော်တို့လာရောက်ရှင်းနေဖြစ်ပါလေ။နောက်တစ်ခုအနေနဲ့ကျမ်းမာနဲ့ပတ်သက်ပြီးကျမ်းမာရေးနဲ့လက်ချက်ငန်းကြီးလှုပ်ဆောင်နိုင်တယ်လို့ကျမ်းမာရေးနဲ့ပတ်သက်တဲ့နော်ကျွန်တော်အစားအစာလဲစားဖို့လိုတယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့အမှုအကျင့်တွေလည်းလုပ်ဖို့လိုပါလေ။ဒါကြောင့်ကျွန်တော်တို့ဒီပလဲကျမ်းမာရေးဖွင့်တဲ့အနေနဲ့ကျွန်တော်တို့ကမနေ့တိုင်းကိုလည်းကျမ်းမာတဲ့အစားအစာဖြစ်တဲ့ပဲနို့ကိုလည်းကျွန်တော်တို့နေ့စဉ်တောက်ခဲ့တာကနှစ်ပေါင်း9နှစ်8နှစ်ရှိသွားပါပြီ။အဲ့တော့ကျွန်တော်တို့အနေနဲ့ဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဒါတော်တော်လေးကိုကျွန်တော်တို့လုံးဆောင်ခဲ့နိုင်ရဖြစ်ပါလေ။အခုတခါထပ်ပြီးတော့ဒီရှူပါရီကျမ်းမာရေးအဖွဲ့နဲ့အတူကျွန်တော်တို့ဒီကျမ်းမာတဲ့စေဝါတွေကျမ်းမာနဲ့ပတ်သက်တဲ့နော်ဒီဆောက်ရှောက်နိုင်မဲ့ဒီနီးလန်းတွေအားလုံးကိုလည်းဒီကျမ်းမာရေးဘုရားကိုရှာဖွေပြီးတော့ကျွန်တော်တို့ဒါလုံးဆောင်အောင်မှာဖြစ်ပါလေ။ဒါရှူပါရီကျမ်းမာရေးဖွဲ့နဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီရှူပါရီကျမ်းမာရေးဖောင်ဒေးရှင်းကိုဒါကျွန်တော်တို့ဒီ24/8/2017ခုနှစ်ကဖွဲ့စည်းကြပြီးတော့ဗမာနိုင်ငံမှာရှိတဲ့ဝင်းလာပြီးတော့လူရောက်ငဲပါတဲ့ဒေသဆံဝန်ဒီမရောက်တဲ့ဒေသမှာရှိတဲ့အဲ့ဒီတက်မှာရှိတဲ့တိုင်းရင်းသားတွေရဲ့ကျန်းမာရေးကိုဆောက်ရှောက်ဖို့အတွက်ကိုကျွန်တော်တို့ဒီဖွဲ့စည်းကြခြင်းဖြစ်ပါတယ်ဖွဲ့စည်းတဲ့ညမှာကျွန်တော်တို့ဘုရုဆို26ကျင်းရှိသွားပါပြီ26ကျင်းရှိတဲ့ညမှာလူပေါင်း2သိန်းကျော်ရဲ့ကျန်းမာရေးကိုဆောက်ရှောက်ပြီးဖြစ်ပါတယ်အဲ့လိုဆောက်ရှောက်တဲ့နေရာမှာကျွန်တော်တို့ဒီငယ်သီးသီးမှာကျွန်တော်တို့လူနာရေးကုတဲ့နေရာမှာကျွန်တော်ဗမာနိုင်ငံမှာရှိတဲ့လူတွေကယောဂပေါင်းစုံဖြစ်တာကိုကျွန်တော်တို့တွေ့ရှိရပြီးပါတယ်အဓိကတော့ဒီကင်ဆာယောဂတွေနောက်ကျွန်တော်တို့အသက်ရောင်ဘီပိုးစီပိုးနောက်ကျွန်တော်ဒီတကယ်ထူးဆန်းတဲ့ယောဂတွေအများကြီးကိုကျွန်တော်တို့တွေ့ရှိရတာဖြစ်ပါတယ်တွေ့ရှိတဲ့အတွက်ကြောင့်လည်းကျွန်တော်ဒီ Human Be Society ဆိုတဲ့အမေရိကန်နိုင်ငံမှာရှိတဲ့ဒီ Human Be ဇုံဘော Human Be နဲ့ပတ်သက်တဲ့အဖွဲ့အစည်းဖြစ်တဲ့ဆရာကြီးဒေါက်တာမင်းသိန်းတောင်းဇမကြီးဒေါက်တာခင်ရဝင်းတို့ကလည်းဒါနဲ့ပတ်သက်ပြီးတော့လူနာတွေဒီပမာပြမှာဘာကြောင့်တော့ဒီရောဂါတွေဖြစ်ပြီးတော့အစိုးရသေသွားကြလဲဆိုတဲ့ပတ်သက်ပြီးတော့ဇမကြီးက
အဲ့ဒီအချိန်အားစပြီးတော့အားထုတ်ပြီးတော့နောက်ဆုံးပေါ်နည်းနဲ့ဗမာနိုင်ငံရဲ့ရောဂါကြီးအားလုံးကိုဘယ်လိုကုသပျောက်ကင်းနိုင်မလဲဆိုတဲ့ဥစ္စာကိုနီလန်းပေါင်းမြောက်များစွာစောက်ပေါင်းမြောက်များစွာနဲ့သူတည်သနာပေါင်းမြောက်များစွာတို့ကိုဒါအချိန်များစွာပေးပြီးတော့ကျွန်တော်ဗမာနိုင်ငံကိုလာရောက်ပြီးတော့ဟောပြောခြင်းဖြစ်ပါတယ်စေတနာနဲ့လာရောက်ဟောပြောခြင်းဖြစ်ပါတယ်ဗမာနိုင်ငံမှာရှိတဲ့လူတွေအားလုံးရဲ့ကျန်းမာရေးကိုဆောက်ရှောက်ဖို့အတွက်ကိုရောက်ရှိခြင်းနဲ့ဖြစ်ပါတယ်။ဒါတော့ဒီနေ့ကျွန်တော်တို့ဒီကျူမာရဲ့ကျန်းမာရေးဖောင်ဒေးရှင်းနဲ့အတူဒါကျွန်တော်တို့ကူညီအားပေးတဲ့ဒီကျွန်တော်တို့ပလဲကျန်းမာရေးအဖွဲ့နဲ့တကွာ HepSiPet ကဒေါက်တာနိုင်မြင့်ကြီးဆိုတာလည်းကျွန်တော်တို့ဒါပူးပေါင်းပါဝင်ပြီးတော့ဆောက်ရွက်ခြင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ဒီပွဲမှာတော့ကျွန်တော်တို့ပထမဦးဆုံးစမိုင်းဒေါက်တာဒေါက်ခွန်ဝဲဝဲလို့ရောပေါ်ပြောင်းมาဖြစ်ပါတယ်ဒုတိယအနေနဲ့ကျွန်တော်တို့ဒါဖက်စီဗယ်ဂျာနယ်ကနေပြီးတော့ဒီဒေါက်တာ19ကြီးကနေပြီးတော့လည်းကျန်းမာရေးဆိုင်ရာဘူးတရားတွေကိုလည်းဆက်လက်နားဆင်ပါလို့ပြောကြရင်ဒီရုံးချုပ်ออกပါတယ်အခုလို့စောကြီးလာပြီးတော့ကြွားရောက်ချင်းမြင့်တဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်ဒီကျမကလည်းပေါ့နော်ဒီတစ်ခါပြောတာဆိုလို့ရှိရင်မြန်မာပြည်ပြောမှာပြောတာခုနှစ်ချိန်မြောက်ပေါ့နော်ခုနှစ်ချိန်ရှိသွားပါပြီအဲ့ဒီတော့ကျမကလည်းပထမဗာပြောရင်ကောင်းတယ်ပေါ့နော်တော့ကြာကိုကလည်းဖက်ချီတက်လက်ဓာကြီးပဲဖြစ်နေမှာဆိုလို့နော်ကျန်တဲ့လူတွေလည်းဟိုကနားထောင်ရတာပြင်းမှာဆိုလို့ပေါ့နော်ဗာပြောရင်ကောင်းတယ်ဆိုတာစဉ်းစားနေတော့မှပဲဒီမေကွန်းဒီအများကြီးနဲ့ထုတ်ကြည့်ကိုရှင်ဝင်းစီရရောက်ပေါ့နော်အဲ့တော့ جماعه ဒီမေးခွန်းတွေကိုအကြမ်းပြန်ဖတ်ကြည့်လိုက်တာပေါ့လူတွေကဘာကိုသိကျင်လာလဲဘာတွေဖြစ်နေကြအဲ့တော့ဖတ်ကြည့်လိုက်တော့လူတိုင်းဟာပေါ့နော်ဟိုအကြမ်းပြန်ပြောရင်ဖြစ်နေတာများသောအားဖြင့်เนาะအစစ်တွေအစားတွေနာနေကြတယ်နောက်ပြီးတော့ကြီးပေါင်းတက်တယ်ဆိုတာလည်းသိပြီးတော့သုံးရမှာเนาะနောက်ပြီးတော့ဒီဘိုင်းမကောင်းတဲ့လူတွေပိုင်နာတယ်အစာစားပြီးရင်လေပွားတယ်အစာမကြေဘူးပိုက်ကြီးကကဲနေတယ်နောက်ပြီးတော့နောက်တစ်ခုဘာတွေ့ရလဲဆိုတော့လူတွေတော်တော်များများဟာအစာမှဟိုကအင်္ဂလိပ်လိုပြောရရင် rash ပေါ့နော်ဒီဗမာလိုပြောရရင်အဖုတွေရားတယ်ရားနာတွေပေါက်တယ်ဝဲနှင်းမှုတွေထတာကျမကြည့်လိုက်တဲ့အခါကျတော့လူတွေကသူတို့သိကျင်လာတာပေါ့နော်အဲ့တော့ဒီအာဘုကောင်းတာအဲ့ဒါကျမဖြစ်ချောင်းရတဲ့ဂုံစင်ရောနော်တည်တည်ချာချာရှင်းပြမယ်ဒီပထမတစ်ခါပြောလို့ရှိရင်နားလည်သလိုရှိပေမယ့်ညာတော်အဖြစ်လူတွေကတည်တည်ချာချာမသိကြအောင်အဲ့တော့တစ်ခါနားထောင်ယူနေရမှာပေါ့နော်အဲ့တော့ဒီကျမလည်းတင်ပန်းယူနိုင်ရအောင်အားလုံးလည်းအခုလာပြီးတော့အစောကြီးထားပြီးတော့လာရယူနိုင်ရအောင်နော်အခုပြောရင်လည်းတည်တည်ချာချာနားထောင်ပြီးလို့ရှိရင် DVD ထွက်လို့ရှိရင်ပြန်ပြီးကြည့်ကြเนาะနှစ်ခါကြည့်ရင်ပုံသိတယ်သုံးခါကြည့်ရင်ပုံသိတယ်ဆယ်ခါလောက်ရောက်ရင်အလွတ်တော်ရတာเนาะအဲ့ဒီတော့တချို့တွေကကျမတို့လည်းမေးဖို့နေကြတာပေါ့เนาะဒီအဲ့ဒါဆိုတာပေါ့เนาะအမှန်ဆိုကျမ DVD ထဲမှာအကုန်ပါပြီးသားပဲအဲ့ဒီတော့တည်တည်ချာချာနားထောင်ရင်ကိုယ့်ကျမကြီးကိုကိုဘယ်လိုလုပ်ရမလဲဆိုတော့တည်တည်ချာချာသိတော့เนาะအဲ့တော့ကျမပြောချင်တာကနော်ဒီကျမတို့တိုင်းပြည်မှာအင်္ဂလိပ်လိုခေါ်ရင် autoimmune disease ပေါ့နော် autoimmune disease ဆိုတဲ့အဓိပ္ပာယ်ကပါလေဒါအင်္ဂလိပ်လိုခေါ်တာဗမာလိုရှင်းရှင်းပြောရရင်ကိုယ်ခန္ဓာကိုယ်ကြီးကကိုယ်ခန္ဓာကိုယ်ကြီးကိုပြန်ပြီးတော့ဖျက်ဆီးတာနော် autoimmune ဆိုတာခန္ဓာကိုယ်ရဲ့ခုခံပါခန္ဓာကိုယ်ရဲ့ခုခံအားနော်လူတွေမှာရှုပ်ရှက်ခတ်ကုန်တယ်အကြောင်းတစ်ခုကြောင့်ကျိုးရခကုန်ပြီးတော့သူကခန္ဓာကိုယ်ကိုပဲရန်သူအနေနဲ့ထင်ပြီးတော့ရှောက်ဖြက်စီးတာပေါ့နော်အဲ့တော့ဒီ autoimmune disease ကဗမာပြည်မှာတည်းမဟုတ်ဘူးကမ္ဘာအပေါင်းမှာလူတွေမှာအများကြီးပဲဖြစ်လာကြတယ်အဲ့တော့စဉ်းစားကြရရောအရင်တော့ကဟိုအဖြစ်နေတဲ့ယောဂါတွေကဘာကြောင့်မှာအခုတအားဖြစ်လာကြတယ်နော်အဲ့တော့ကျမကလည်းဟိုကစာတွေဖတ်တာဝါသနာပါပဲကျမကဟိုပါနော်အယအငိမ့်စားယူလိုက်ပါပြီသို့တော့အငိမ့်စားယူလိုက်တဲ့အတွက်ကြောင့်မလို့ဒီစာဖတ်တဲ့အချိန်ကလည်းပုံရရယ်နောက်ပြီးတော့ရိုးရိုးကျမတို့ကုယိုးကုစင်ဟိုစေပညာချက်တခြားဘာတွေရှိသေးလဲဆိုတာလည်းတော့ဖတ်နေတာအဲ့တော့အရင်တော့ကတော့အဲ့လိုသူ့ဘက်သူဖတ်မိနေမယ်လို့
ဒီမှာလာပြီးတော့အဘိဓမ္မာတို့ဒီကကျော်တို့သင်လိုက်တဲ့ခါကျတော့ကျမဘာတွေ့သွားလဲဆိုတော့အော်တို့မြတ်စွာဘုရားကနှစ်ပေါင်းများစွာတည်းကဓာရီတို့ပြောခဲ့တာဆိုတော့သိသွားတာနော်သိသွားပြီးတော့ဒီစေပညာရဲ့နှစ်ခုကိုဆက်ဆက်တတ်တယ်ဟိုအတွေးလေးတစ်ခုရလာတာနော်အဲ့တော့ကျမကဒီရှင်းဆက်ပြီးတော့ဘာမှမပြောခင်လူတွေအားလုံးကိုသိစေချင်တာနော်ကျမဒီမှာလာပြီးတော့ပြောတဲ့ရည်ရွယ်ချက်ကနော်ကိုယ့်ရဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးကျမ်းမာကြပါစေ။ကျမတိတဲ့ဒီစေပညာကိုပြန်ပြီးတော့ဝင်ဟပါတော့နော်။ကျမမှာစီးပွားရေးအကျိုးဘာမှမရှိဘူးဆိုတာအဲ့ဒါအားလုံးကိုသိစေချင်ပါတယ်။ဒါဆိုတော့တစ်ခါတချို့တစ်ခါလေကြရင်လည်းဘယ်လိုဖြစ်လဲဆိုတော့ဒီ DVD တွေကအရန်ခွေတစ်ခွက်တည်းအခါကျတော့လူတွေကလည်းနိုင်ငံသားမှာအစာစေးတွေကအရန်ရောင်းလို့ကောင်းတယ်။ရောင်းလို့ကောင်းတော့အဲ့ဒါလူတွေကလည်းပြောကြတော့ဟောအာဆီယာမကြီးရောတတိဖြစ်ပြီ။ဘာမှကျမတရားမှမရပါဘူးเนาะအဲ့ဒါတည်တည်ချာချာနားလည်စီချင်ပါပဲဒီယောဂအကြောင်းပြောမယ်เนาะအဲ့တော့အာဟောညာကြီးပေါ့เนาะဘာကြောင့်လူတွေကဒီလောက်တောင်ကြီးပေါင်းနေတက်ကြတာလဲဘာကြောင့်ဒီလောက်တောင်အယိုးတွေအစ်စ်တွေကြိုက်ကြတာလဲเนาะဘာကြောင့်ဒီဘိုက်ကျမအဲ့ဒါတိတိကျကျစဖတ်လိုက်တဲ့ခါကျတော့အကြောင်းရင်းကဘာလဲဆိုတော့အဲ့ဒါဒီကျမတို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ဥပေါ့နော်အစာအိမ်ကနေစပြီးတော့ဥသိင်းနောက်ပြီးတော့ဥမကြီးကျမကြီးမကောင်းလို့ပါအဲ့တော့စဉ်းစားရရှိတာပေါ့နော်ဘာဆိုင်လို့လဲဒီဥနဲ့ဒီအယိုးအစ်စ်ကြိုက်တာနော်အဲ့ဒါတိတိကျကျရှင်းပြမယ်အဲ့ဒါရန်ဝင်ကြီးကြည့်ရဲ့အဲ့တော့ဒီပညာရှင်ကြီးကဘာတွေ့သွားလဲဆိုတော့ဒီဦးကျမကြီးမကောင်းလို့ရှိရင်နော်ဒီဘယ်လိုဖြစ်လဲဆိုတော့ဦးထဲမှာကျမတို့ဦးကကျမတို့ကအစာတောက်စားတဲ့ခါကျတော့အပြင်ကနော်ပိုးမွှားတွေရောမကောင်းတဲ့ပိုးမွှားတွေရောနော်ဒီ bacteria ပိုးတွေရော virus ပိုးတွေရောဒီ parasites တွေရောလိုက်တန်ကောင်လို့ပါတော့အကုန်ဓာတ်ရိုက်ပစ်ပြီးဝင်လာအဲ့တော့ तू ကလည်း तू ကခန္ဓာကိုယ်ကြီးကို तू ကလည်းဟိုပါပေါ့နော်ခုခံမှာပေါ့ဆိုတော့သူခုခံတွက်တည်းကဘာရှိလဲဆိုတော့ဒီဦးရဲ့နိုင်ရန်ဦးရဲ့နိုင်ရန်ကတော်ရုံတိုင်ရုံပြေးမူရင်သူကခုခံတာ။နောက်ဒုတိယဒီဦးနိုင်ရန်ကနော်အကြောင်းတစ်ခုခုကြောင့်ပေါ့နော်။ရောင်နာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပြတ်သွားလို့စပြီးဝင်နေဆိုရင်ဒုတိယခန္ဓာကဘာလဲဆိုတော့ကျမတို့ဒီ immune system လို့ခေါ်တဲ့ခုခံအာရုံရှိဦးပဲမှာ။ဒါကြောင့်မလို့မြတ်စွာဘုရားကလည်းကျမတို့ဇီဝတင်တွေဆိုတာဒီခန္ဓာကိုယ်ကြီးအသက်ရှည်ဖို့စောင့်ရှောက်တဲ့နန္တရားလေးအဲ့ဒါလေးကမြတ်စွာဘုရားဟောထားတဲ့အဘိဓမ္မာမှာဥထဲမှာရှိတယ်အဲ့တော့မြတ်စွာဘုရားပြောတဲ့စကားဘယ်တော့မှမမှားဘူးနော်ဒီဥမကျမ်းမာတဲ့လူဟာလေမကျမ်းမာဘူးဥကျမ်းမာတဲ့လူဟာအရင်ကျမ်းမာတယ်အဲ့တော့အခြေခံကယောဂမျိုးစုံရဲ့အခြေခံကဥကလာနော်အဲ့ဒါတေချာမှတ်တာဒီအဲ့တော့ဒီဥမှာအိုးဝင်နေပြီးတော့ဒီမချေနိုင်တဲ့အစာတွေစားတဲ့အခါဖြစ်စေ။ဒါမှမဟုတ်မကောင်းတဲ့ပိုးတွေတိတ်ညားတဲ့အခါဖြစ်စေ။ဒါမှမဟုတ်လို့ရှိရင် chemical မျိုးစုံခုခေတ်မှာဆိုရင်နော်ဟိုပိုးသတ်ရှင် pesticides တို့ herbicides တို့နော်နောက်အခုဆိုလို့ရှိရင်လည်းဒီကျမတို့စားတဲ့စားတော့မှာထည့်လာကြတော့ဗောဥမာ even မပြီလို့ပါတော့မှာတော့မလိုအပ်တဲ့ chemical တွေတုံးလာကြတဲ့အခါကျတော့ခန္ဓာကိုယ်ကြီးအတွက်ကဒီဟာတွေကဟိုပါပေါ့နော်သူတွေးကြည့်နေကြမဟုတ်ဘူးတွေးကြည့်နေကြမဟုတ်ဘူးအစာရည်လည်းမကြည်နိုင်တော့ဘူးကျမတို့စားတဲ့ဒီဂျုံနောင်မှအရင်ကလိုမဟုတ်တော့ဘူးသူကဒီဓာတုပေဒနီးနဲ့အမျိုးမျိုးနော်ဟိုလောဘဥဆောင်ပြီးတော့ company ကြီးတွေကအဲ့လိုလုပ်လိုက်တဲ့အခါကျတော့ကျမတို့စားနေကြဂျုံနောင်မှအရင်ကဂျုံနဲ့မတူတော့ဘူးဒါပေမဲ့လူတွေကတော့မသိဘူးဒီပေါင်မုတ်ကဒီပေါင်မုတ်ပဲဒီမုတ်ကဒီမုတ်ကစားဒီစားအဲ့တော့အကြောင်းမျိုးစုံကြောင့်ကျမတို့ဦးကလည်းအရင်ကလိုနေမကောင်းတော့နေမကောင်းတဲ့အခါကျတော့ယောဂကြီးဖြစ်ပြီဥပမာဒီ antigen antibody complex ကအုံနောက်ကိုသွားပြီးတော့အုံနောက်မှာဖြစ်တယောက်နဲ့တယောက်ကလည်းလေဟိုဖြစ်ကြောင်းကတူပေမဲ့လို့ဖြစ်တဲ့ယောဂနာကြီးကမတူကြဘူးမတူကြတဲ့အကြောင်းကဘာကြောင့်လဲဆိုတော့ကျမတို့ရဲ့ကံကြီးကလည်းမတူကြဘူးဝေးကြတဲ့ကနော်ဒီကျမတို့ရဲ့ကမ္မဇယုတ်လို့ခေါ်တဲ့ဒီကာယပတာဒမှာအင်္ဂလိပ်လိုပြောလို့ရှိရင် genetic codes တွေကတယောက်နဲ့တယောက်ကလုံးဝမတူကြဘူး။အ
အဲ့ဒီတော့ဒီဖြစ်တဲ့အကြောင်းကတူပေမဲ့လို့ယောဂဖြစ်တဲ့ခါကျတော့တယောက်နဲ့တယောက်ကမတူကြဘူး။ဘာလို့ဆိုကံကြီးကလုံးဝမတူခဲ့ကြဘူးနော်။အဲ့ဒီတော့ကျမတို့တချို့လူတွေကြတော့လေအုံနောက်ယောဂဖြစ်တယ်ပေါ့နော်။ဒီအကြောင်းကြောင့်အုံနောက်မှာဖြစ်လို့ရှိရင်ဘာဖြစ်လဲဆိုတော့ကျမတို့အင်္ဂလိပ်လိုခေါ်တော့ multiple sclerosis ဘာမလို့ကဘာဖြစ်တာလဲဆိုတော့ဒီနှစ်ကျောကိုဖုံးထားတဲ့ဒီအဖုံးလေးကမလုံတော့ပျက်စီးလာတယ်။ပျက်စီးပြီးတော့တဖြည်းဖြည်းနဲ့ muscle တွေကမတန်တော့ဘူး။လမ်းလည်းမလျှောက်နိုင်တော့ဘူး။ဒါမျိုးလူတွေလည်းအများကြီးဖြစ်နေတယ်။အခုခုကဟိုဟာစိုးရိမ်မှုကောင်းတာလူငယ်တွေမှာဖြစ်နေတာ။အဲ့တော့ဒီယောဂါကပဲဒီအခြေခံကပဲဘိုက်မှာသွားဦးမှာဖြစ်ရင်ဦးကဟိုအာဟာရဓာတ်တွေကိုစုပ်အားမရှိတော့ဘူး။အဲ့တော့အကုန်လုံးချို့ရင်းတာပေါ့နော်ဟို nutrients တွေလည်းမဆုံနိုင်ဘူးနောက်သူ့နဲ့ဆိုင်တဲ့ vitamin C ကိုလည်းမဆုံနိုင်ဘူးဆိုတော့ဦးနဲ့ပတ်သက်တဲ့ယောဂဖြစ်တယ်နော်လူကစားပေမဲ့လူပိန်လာတယ် vitamin D တွေလည်းချို့ရင်းယောဂမျိုးစုံလုပ်လာတယ်ဝန်းနေလျှောမယ်ဝန်းချုပ်မယ်လေပွားမယ်နေလို့လည်းမကောင်းဘူးအကယ်၍သူကဒီစစ်တို့အကျော်တို့မှာဖြစ်ရင်ကြည်ပေါင်းယောဂဖြစ်ပြီးအစ်စ်တေနာမယ်လမ်းမလျှောက်နိုင်ဘူးအစ်စ်တေရောက်မယ်နော်အဲ့ဒီနောက်မတော်တဆဒီယောဂဒီယောဂအခြေခံရပဲဟိုအရေပြားမှာဖြစ်လို့ရှိရင်အရေပြားဖြူလာတယ်လေတမင်မျိုးနော်ဟိုတစ်ခုလုံးဖြူလာတာပေါ့နော်အဲ့ဒါလည်းတွေ့ဘူးမှာနောက်ပြီးတော့အဲ့လိုပေါ့နော်ဒီကျူသွားပြီးတော့ဖြစ်တဲ့နေရာပေါ်မှာကျူပြီးတော့လူကလူတွေကယောဂမျိုးစုံကွဲသွားကြတယ်အဲ့တော့အုံနောက်မှာဖြစ်တဲ့လူနာကဘယ်ဦးရောက်သွားလဲဆိုအုံနောက်ဆရာဦးစီရောက်သွားတာပေါ့ဟုတ်တယ်မလားသူကတပြေးပြေးလမ်းမလျှောက်နိုင်တော့ဘူး muscle တွေက weak ဖြစ်လာတယ်ဆိုတော့အုံနောက်ဆရာဦးစီရောက်သွားဆိုတော့အုံနောက်ဆရာဦးကလည်းသူဆိုင်တဲ့ဆေးတွေနဲ့ treat လုပ်မှာပေါ့ဟုတ်တယ်မလားဆေးမျိုးစုံเนาะ3 4 5မျိုး treat လုပ်မှာပဲအဲ့ဒီတော့အရေးပြားမှာဖြစ်တဲ့လူကြတော့ဘယ်ဦးရောက်သွားလဲအရေးပြားဆရာဦးစီရောက်သွားတယ်လေအရေးပြားဆရာဦးစီရောက်သွားတော့လေအရေးပြားဆရာဦးကလည်းလင်းဆေးမျိုးမျိုးနဲ့ treat လုပ်ဒီအစ်စ်တွေပါလေဖြစ်တဲ့လူကြတော့လေရူမတောလိုဂျစ်စီရောက်ပါဟောအစ်စ်ဆရာဝန်စီရောက်ပါလေအစ်စ်ဆရာဝန်ကလည်းအမျိုးမျိုးထိလုံပါပဲဆေးမျိုးစုံကနောက်တချို့တွေကြတော့လေသိုင်းရိုက်ဂလန်းကိုထိတဲ့လူတွေကလည်းဟိုက်ပိုသိုင်းရိုက်ဖြစ်တဲ့လူတွေကဖြစ်တယ်ဟိုက်ပါသိုင်းရိုက်ဖြစ်တဲ့လူတွေကဖြစ်တယ်ဟိုက်ပါသိုင်းရိုက်ကဘာလဲဆိုတော့သိုင်းရိုက်ဟော်မုန်းတွေအများကြီးထုတ်တာနော်ဟိုက်ပိုသိုင်းရိုက်ဆိုတော့သိုင်းရိုက်ဟော်မုန်းနည်းနည်းပဲထုတ်တာအဲ့တော့ဒီလူတွေကြတော့ဘယ်သူစီရောက်ပါလဲဆိုတော့ endocrinologist ဆိုတာ not specialist တိရောက်စီရောက်ပါကြတယ်။ဟောသူကလည်းစီတမျိုးအမှန်ဆိုပြန်ကြည့်လိုက်ရင်ဖြစ်တဲ့အကြောင်းရင်းအတူတူပဲ။ဒါပေမဲ့လို့ဖြစ်တဲ့နေရာမှာကွာဝါးပြီးတော့ဒီ specialist မျိုးစုံကလူတွေကရောက်သွား။ကျမတို့ပေါ့နော်ဟိုဒီအားတော့ဒါတကယ်အကြောင်းရင်းကိုပြောတာပေါ့နော်ကျမအနေနဲ့ဘုရုမလည်းအပုတ်မချပါဘူးဘုရုဟိုအဖြစ်ကိုပြောပြတာဒါကဒီမာရင်မဟုတ်ဘူးနိုင်ငံခြားမှာလည်းဒီလိုပဲဖြစ်နေတယ်အခုခေတ်မှာကျမတို့ specialist အများကြီးပေါ်လာအုံနောက်အထူးကုနှလုံးအထူးကုနော်နောက်ပြီးတော့အဆုတ်အထူးကုအရေးပြားအပုံအထူးကုတွေအဲ့တော့ဘယ်လိုဖြစ်ပုံလဲဆိုတော့ဒီအထူးကုဆရာဝန်ကြီးတွေဟာကျမတို့လည်းကောင်းပါလေသူတို့နေရာမှာသူတို့ကျွန်းကျင်တယ်သို့တော့အကြောင်းနဲ့အကျိုးမြတ်စွာဘုရားဟောတဲ့အတိုင်းပြန်ကြည့်လိုက်ရင်အကြောင်းရင်းကအတူတူပဲအဲ့ဒီတော့ကျမပြောနေတာကနော် specialist တွေအနေနဲ့ဖြစ်လာတဲ့အကျိုးတစ်ခုကိုပဲသွား treat လုပ်ရင်ဒီလူကခြာလပတ်လည်နေမှာခဏကောင်းမယ်ပြန်ဖြစ်မယ်နော်ဒီဆေးတွေရဲ့ side effects တွေကလည်းအများကြီးပဲအဲ့ဒါနဲ့လက်နေတဲ့လူတွေလည်းအများကြီးပဲဥစ္စာနဲ့ကုန်တယ်ဆေးတွေလည်းအများကြီးတောက်နေတယ်နေလို့လည်းမကောင်းဘူး
ကောင်းကောင်းတလို့လို့နဲ့မကောင်းဘူးအဲ့တော့ကျွန်မပြောချင်တာကအเจ้าကျိုးကိုအများကြီးတွားပြီးတော့ပြန်ကြည့်ရမယ်ဒါကြောင့်မလို့အခုနောက်ဆုံးသူတို့သိလာတာကဒီအမေရိကန်မှာလည်းကျွန်မတို့ဒီလိုပါပဲ specialist တွေကပိုတော်ဆုံးနေတယ်ဒီတိုင်းပြည်ကလူတွေက specialist မျိုးစုံစီရောက်ပြီးတော့သူတို့တွေကဒီလူနာရဲ့ယောဂလက္ခဏာကိုကြည့်ပြီးတော့ကုတယ်ဆိုတော့လူတွေကမပြောက်ကြဘူးဒါကြောင့်မလို့ဒီလောက်ချမ်းသာပါတယ်ဆိုတော့အမေရိကန်တိုင်းပြည်ကဒုက္ခရောက်နေဒုက္ခရောက်နေတာဘယ်လိုဒုက္ခရောက်လဲဆိုတော့မကျမ်းမာတဲ့လူတွေကများလာနော်လူတွေကသူတို့ဆင်းမျိုးစုံနဲ့အသက်တော်ရှည်တယ်အသက်ရှည်အောင်ထားထားတယ်ဒါပေမဲ့မကျမ်းမာကြဒါကြောင့်မလို့ဒီနိုင်ငံသားမှာပူဆိုးတာဘယ်လိုလဲဆိုတော့မြန်မာပြည်မှာလို့နော်ကို့မိဘကို့ကြီးတော်ကို့ကိုပွားကိုအိမ်မှာထားပြီးတော့ပြုစုတာမဟုတ်ဘူးအကုန်လုံး nursing home ရောက်ကုန်နော်အဲ့တော့ nursing home မှာသွားကြည့်လိုက်လူတွေကအသက်တော်ရှည်တယ်သူတို့ဒီခင်မိဆင်းမျိုးစုံနဲ့ဒါပေမဲ့လို့လူမှန်းလူမှန်းလည်းမသိဘူးစားပြီးပြီလားမစားပြီးလားဆိုတာလည်းမသိကြဘူးဟိုကို့ရဲ့ဝန်းနဲ့စီးရည်လည်းမနိုင်တော့ဘူးအဲ့ဒီတော့နော်ဟိုသူတို့အတွက်ကလည်းအစိုးရအများကြီးပတ်စံကုန်တယ်ပေါ့အဲ့တော့ဒီလောက်ချမ်းသာပါတယ်ဆိုတော့အမေရိကန်နိုင်ငံအခုဒုက္ခရောက်နေအဲ့တော့ဒုက္ခရောက်နေတဲ့အခါမှာဒီဆရာဝန်တချို့လူနည်းစုကပြန်စဉ်းစားတယ်ငါတို့လောက်တော့မှားနေပြီနော်ငါတို့တွေကအကျိုးတွေကိုကြီးပဲသွားပြီးတော့အခုနေကြတယ်အဲ့တော့ဒီအကြောင်းမဖြတ်သမျှမရအကြောင်းမလို့ဒီကျမတို့မြတ်စွာဘုရားလည်းဟောထားတယ်လေကျမတို့တန်တရားမှာလည်းနေတာအကြောင်းရင်းဝိမျက်နှစ်ပါးနော်အဝိဇ္ဇာနဲ့တဏှာမဖြတ်သမျှကာလပတ်လုံးတန်တရားကြီးကလုံးဝမဖြတ်အဲ့တော့မြတ်စွာဘုရားကိုယ်တိုင်ကလည်းဒီအကြောင်းနဲ့အကျိုးကိုအမျိုးမျိုးဟောထားတယ်နော်ဒီပဋိစ္စသမုပ္ပါအနေနဲ့လည်းဟောတယ်ပဋ္ဌာန်းအနေနဲ့လည်းဟောတယ်သစ္စာလေးပါးကလည်းအကြောင်းအကျိုးပဲအဲ့ဒီတော့ကျမတို့ကဟိုပါဘောနော်ညံသုံးပြီးတော့ကိုယ့်ရဲ့ကိုကျမ်းမာအောင်လုပ်ရမယ်အဲ့တော့ညံမရှိတဲ့နဲ့နော်ဘာမှလည်းဒီကိုကျမပြောတာအဓိပတိ၄ပါးပေါ့နော်စန္ဒလည်းမရှိဘူးစိတ်ကလည်းမပါဘူးဝိရိယလည်းမရှိဘူးညံလည်းမရှိဘူးဆိုအစောကြီးတည်ကြမှာဘာကြောင့်လဲဆိုတော့ဒီခုခေတ်ကဒီလောဘဒါမြတ်စွာဘုရားငဘိုးရလည်းဟောပြီးသားလောဘဥဆောင်တဲ့အတွက်ကြောင့်မလို့နော်ဒီအားလုံးရဲ့ကျမ်းမာရေးကဆုံးယုတ်တယ်ကျမတို့တကြောင်မလို့လေတက်ကဆုတ်ကဆိုတာမြတ်စွာဘုရားဟောတာလေတက်ကဆိုတာလူတွေကစိတ်တွေကောင်းပြီးတော့တယောက်နဲ့တယောက်ကျင်နာပြီးတော့မဟုတ်တာတွေမလုပ်တော့လူတွေကအသက်ရှင်ကြတယ်စင်ချေကြည့်ရှင်ကြတယ်နောက်ပိုင်းတပြေးပြေးလူတွေကလောဘတွေတက်လာပြီးတော့မဟုတ်တာတွေလုပ်ပြီးတော့အသက်တူလာကြတယ်ဒါကြောင့်မလို့အသက်တူလာတဲ့ကတ်ကဆုတ်ကအသက်ရှင်တဲ့ကတ်ကနော်တက်ကအသက်ကဆုတ်ကကငင်းရှိတယ်နော်ဘဘာကြီးမှာအခုကျမတို့နေနေတဲ့ကာလကဆုတ်ကအဲ့တော့နိုင်ငံเจ้าမှာလူတွေကပြောတယ်မလားဟာဒီနှစ်ဆိုလို့ရှိရင်သူတို့ဟိုဟာတော့ statistics အရာအသက်ဘယ်လောက်ရှည်လာပြီဟုတ်တယ်အသက်ရှည်တာကြီးပဲမကြည့်နိုင်လေ quality of life ဘဝရဲ့အရေးအသွေးတွေကိုလည်းကြည့်အောင်ဘဝရဲ့အရေးအသွေးမရှိတဲ့ဘဝကြီးဟာအသက်တရားရှည်လဲလကားပဲအဲ့ရတယ်မှာလေလူတိုင်းကိုနော်လူတိုင်းကကိုယ်ပြုစုအဲ့ဒါလကားပဲအဲ့တော့ကျမကဒီနေ့ပြောချင်တာကနော်ကျမတို့ဉာဏ်ကိုသုံးနော်စန္ဒလေးလည်းရှိရမယ်ကိုကျမ်းမာခြင်းနော်စိတ်ကလည်းပါရမယ်ဝိရိယလည်းလိုရယ်နော်ဒါကြောင့်မလို့ကျမပြောနေအရွက်ရည်တွေတောက်ကြအောင်ဆိုဟိုပါပေါ့နော်လူတွေကဒီအရွက်ရည်တောက်ဖို့ဟာနည်းနည်းမဖြစ်နိုင်ရဘူးဘာကြောင့်လဲဆိုတော့ဝိရိယမရှိအဲ့တော့တကယ်ကျမ်းမာခြင်းဒီ၄ခုနဲ့မှတကယ်ကျမ်းမာမှာနော်စန္ဒစိတ်ကြဝိရိယဝိမန္တဆိုတာကညံပေါ့ကျမကလည်းဒီမိကွန်းကြည့်လိုက်တာပေါ့နော်လူတွေကတော်တော်များများကလည်းကျမကလည်းဒါမှမဟုတ်ထက်ချီတလဲလဲမပြောချင်ဘူးဒါကြီးပဲထပ်တယ်မပြောချင်ပြန်တော့လေလူတွေကဒီဟာပဲပြင်နေတာနော်ဒါမှမဟုတ်ကျမကခဏခဏပြောမှပဲလူတွေကရမှာလေတချို့လူတွေကလည်း thyroid လူတိုင်းလုံးလုံးဖြစ်တယ်အဲ့တော့ဒီ thyroid ကလည်းဒီ autoimmune ပေါ့နော်ခန္ဓာကိုယ်ကဘာကြောင့်ဆရတာလဲအရင်ဆုံးအဲ့ညာကိုပြောမှာ autoimmune disease ဘာကြောင့်ခန္ဓာကိုယ်ကကိုယ်ခန္ဓာကိုယ်ကကိုယ်ကိုပြန်ပြီးတတ်နေတာနော်အဲ့တော့နံပါတ်1အရေးကြီးဆုံးအစာတောက်နော်အစာတောက်ကလည်းကျမတို့လူတွေကသတိမထားမိကြကျမတို့ရဲ့အစာတောက်ရဲ့ဟိုပါပေါ့နော်အရေးအသွေးတွေကလုံးဝပြောင်းသွားတယ်လူတွေကမသိဘူးဒါပဲနေ့တိုင်းစားနေတယ်လေဆိုတော့ဒါအစာဖတ်တဲ့လူမှသိတာဒီကုမ္ပဏီကြီးတွေကလည်းညှက်ချင်တဲ့အခါကျတော့သူတို့ကဒီဟိုပါပေါ့နော်သူတေသနာအခန်းထဲမှာအမျိုးမျိုးထွင်ရတယ်ပေါ့နော်
ဥပမာကျမတို့စားနေတဲ့ဂျုံကအရင်ကဂျုံမဟုတ်တော့ဘူးနော်မသိဘူးလူတွေကစားနေအဲ့တော့ကျမတို့ခန္ဓာကိုယ်ကဘယ်လိုဖြစ်လဲဆိုတော့မချေနိုင်ဘူးဒီဂျုံကိုနော်အင်္ဂလိပ်လိုခေါ်တော့ gluten လို့ခေါ်မှတ်ထားနော်အဲ့ဒီအရာအရင်ရေးကြည့်တယ်ဒီကြီးပေါင်းတက်တဲ့လူတွေနော်မျက်နှာမှာအဖို့တွေအပိတ်နေနော်ဒီဝိနည်းကိုယ်တွေအကုန်လုံးထွက်နေတာ gluten ရှောင်ရမယ်နော်ဒီ gluten ကဘာကြောင့်လဲဆိုတော့ဒီသူကအစ်စ်လေအရင်ကကျမတို့ဟိုအရင်တော့စားတဲ့ဟာလည်းမတူတော့ဘူးသူတို့ကဒီအစားအသောက်ကုမ္ပဏီကြီးတွေကလည်းလူတွေကိုကြီးညာကြောညာပြီးလောက်တာမဟုတ်ဘူးငါတို့ဒါလုပ်နေတာဆိုအခုထွက်တဲ့ဂျုံရယ် corn ဆိုတာကြောင်းဘူးနော်ကြောင်းဘူးနောက်တချို့တွေ baby set တွေလည်းအခုစပြီးလုပ်နေအဲ့ဒီတော့ကျမတို့စားတော့နေတဲ့ဟာကျမတို့ခန္ဓာကိုယ်ကအရင်ကတော့စားမချေနိုင်ဘူးမချေနိုင်တဲ့အခါကျမှဒီဦးနိုင်ရန်ကနေပြီးတော့မချေတဲ့ကြီးအစာတွေကခန္ဓာကိုယ်ထဲကိုဝင်တယ်။ဝင်တဲ့အခါမှာခန္ဓာကိုယ်ကလည်းဟာဒီဟာပေါ့လေငါတို့တခါမှမသိတဲ့ရန်သူဆိုပြီးတော့ဒီအယောင်ကိုင်းဓာတ်တွေလွတ်ပြီးတော့တိုက်တာပေါ့။တိုက်တဲ့အခါမှာတယောက်နဲ့တယောက်ဆော့ဆော့ပါကျွန်မပြောသလိုပဲဖြစ်တဲ့နေရာချင်းမတူဘူး။ညာတော်အပြင်ဒီ joint store ဒီအစစ်တို့ကြောလို့မှာတော့ထိနေအဲ့ဒါကြီးပေါင်းနေအဲ့တော့ဒီမှာကြီးပေါင်းဆိုရင်ညာတော့အပြင်ဆရာဝန်ကြီးကဘာ treat လုပ်လဲဆိုတော့အကြိုက်ခဲပြောက်စီနေစာနော်အကြိုက်ခဲပြောက်စီကတက်တာရင်ခဏပဲဒီတောက်တုံးတော့ကောင်းမှာပေါ့ဒါပေမဲ့ဒီမတောက်တဲ့အခါကျလို့ရှိရင်ပြန်ဖြစ်တယ်ဒီနောက်ဆုံးသူကပုံစိုးတာကဒီအကြိုက်ခဲပြောက်စီတွေကလည်းဥထဲမှာရှိတယ်ကောင်းတဲ့ပုံတွေကိုတတ်တယ်နော်နောက်ပြီးတော့ဒီအကြိုက်ခဲပြောက်စင်းမရရင်သူတို့ကပရက်နီဇုန်းတို့ဘာလို့စတီရိုက်တွေအဲ့ဒီစတီရိုက်တွေကလည်းအရန်ဆိုးတာနော် side effect ကလည်းအရန်များတယ်နောက်ပြီးတော့သူကခန္ဓာကိုယ်ရဲ့ခုခံအားကိုလည်းဖျက်ပလိုက်တယ်ပုံဆိုးသွားတယ်အဲ့တော့နောက်ဆုံးသူတို့ကမရရင်ဘာလုပ်လဲဆိုတော့ chemotherapy drug methotrexate နဲ့တခါတည်း treat လုပ်ပြီးရောအဲ့ဒါကတော့ကန်းကုန်သွားပြီကိုယ့်ရဲ့ဒီဟိုအစိတ်နဲ့အပင်ကိုလောင်းလိုက်တယ်လို့ကိုယ့်ခန္ဓာကိုယ်ကြီးကပြက်စီးတယ်ဒါကြောင့်မလို့ဟိုပါပေါ့နော်ကျမဒါဒီဗမာပြည်ရွတ်တွင်မှာမဟုတ်ဘူးကဘာတဝန်းလုံးမှာဖြစ်တယ်အဲ့တော့များသောအားဖြင့်ဒီအရှိတောင်အာရှနိုင်ငံတွေရလေဒီအမေရိကန်တို့ဒီအင်္ဂလန်တို့သိအထင်ကြီးကြတယ်သူတို့လောက်တာအကုန်လိုက်လုပ်တယ်သူတို့လောက်တာအမှန်နေပဲလို့လည်းထင်တယ်အဲ့လိုမထင်ကြနဲ့တော့ဘာကြောင့်လဲဆိုတော့ဒီစေပညာကလေဟိုအရေးပေါ်ဖြစ်တဲ့အခါမှာအနောက်နိုင်ငံအရန်ကောင်းတယ်နော်ဒါကြောင့်မလို့သေချာနားလည်ရမယ်ကျမဒီစေပညာကိုနှစ်မျိုးခွဲပြီးပြောတာပေါ့နော်ဒီကိုကဥမာ heart attack ရမယ်နော်နှလုံးသွေးကြောပေါက်မယ် heart failure ရမယ် pneumonia ရမယ်အဲ့ဒါဆိုအကောင်းဆုံးပဲဒီစေတွေကဒါပေမဲ့ဒီအရေးပေါ်ပြီးသွားတဲ့အခါမှာရေရှည်မှာဒီစေတွေကလုံးဝမရတဲ့အကြောင်းရင်းရလဲသူတို့ကအကြောင်းနဲ့အကျိုးနဲ့မတော်ဘူးနော်အကျိုးတွေကိုပဲ light treat လုပ်နေမရဘူးအကြောင်းက address လို့ကိုလို့ပါအဲ့ဒါအကြောင်းနော်နောက်တစ်ခုကကျမအဲ့ဒီလိုပါနည်းနည်း side track ဖြစ်သွားဒီ gluten နော်ဆောစောပြောပြီးပြီ gluten ကဘာတွေလဲဆိုရင်ဂျုံထဲမှာပါတဲ့ protein တက်တယ်နော်အဲ့ဒါနော်ဒီ thyroid သမားတွေဒီဟိုအစ်စ်ရောင်သမားတွေကြီးပေါင်းသမားတွေနောက်ဒီအုံနောက်အာယုံကျော်သမားတွေ thyroid သမားတွေလုံးဝစားလို့မရဘူးစားလို့ရှိရင်ပိုဆိုးလာမှာနော်အဲ့ဒီ gluten ကိုရှောင်ရမယ်နောက်တစ်ခုကနွားနုတ်မှာပါတဲ့ protein ဓာတ် casein အဲ့တော့လူတွေကထင်တယ်ဟာငါတို့တွေကနွားနုတ်တောက်ရမယ် calcium ဓာတ်ရအောင်အဲ့ဒါမယုံနဲ့နော်အဲ့ဒါကလည်းအခုနောက်ပိုင်းသူတို့သိလာပြီမှားနေတယ်ဆိုတော့ခလေးအထူးသဖြင့်ဟိုစီဂျိုယောဂတချို့တွေကတစ်မျိုးလုံးဖြစ်တယ်လေစီဂျိုယောဂဆိုတော့ဒီခလေးလေးစီဂျိုယောဂသူတို့မှရှိတဲ့ခလေးရဲ့စီဂျိုယောဂဖြစ်နိုင်တဲ့ chance ပိုရှိတာပေါ့နော်။ဒါပေမဲ့လို့သူတို့ကဒီကလေးကိုကြီးထွားရအောင်ဆိုနွားနို့တက်။နွားနို့တွေရောတကြားတွေရောနှုတ်စီတွေရောအချို့မှုတ်တွေရောစိုင်း။ဒီဟာတွေကနော်ဒီသူ့မှာမွေးလာတဲ့စီဂျိုခလုတ်ကလေးကိုခွင့်လိုက်တာ။နော်ဒါကြောင့်မလို့သွားကြည့်ပါနွားနို့တောက်မှကြီးထွားရအောင်မဟုတ်ပါဘူး။ဒီဟိုစင်တို့ဘာလို့ကြီးနွားနို့မှမတောက်ဘူး။ဘလောက်ကြီးလဲနဲရမလို့ဒီစင်းတို့ giraffe တို့ဟိုကတစ်ကလောက်အုပ်တို့သွားကြည့်သူတို့နွားတို့လုံးဝမတောက်ဘူးသူတို့အယိုးတွေကခိုင်မလားမပြောနဲ့အဲ့တော့နော်အဲ့ဒါဒီနေ့ကျမပညာပြင်ပေးမယ်နော်
ီကယ်လ်ဆီယမ်ရဖို့နွားနှုတ်တောက်တယ်ဆိုတာလေရတဲ့ကယ်လ်ဆီယမ်မှာနည်းနည်းလေးအကျွတ်ကအများကြီးရမယ်ဒီကိုယ့်ရဲ့ဘေးပြင်းမဲ့ဟာကြီးအများကြီးပါเนาะအဲ့တော့ဒီကျမတို့အစားတောက်တယ်မှာ auto immune disease ဖြစ်စီတာဘာလဲဆိုဘလူးတင်ရဲ့မှတ်ထားတော့တည်တည်ချက်เนาะနွားနှုတ်เนาะနောက်ပြီးတော့အခုနောက်ပိုင်းထွက်တယ်ပြောင်းမှုเนาะဒီဘာဆိုတော့သူတို့ကအခု genetically modify လုပ်လိုက်တယ်ဘာဆိုတော့စားသုံးသူကမသိဘူးအခုနောက်ပိုင်းသူတို့ဒီပေးပြီးဆက်တွေကိုလည်းစပြီးလုပ်တာအများကြီးပဲအဲ့တော့ကျမတို့ကဘယ်ရလာမှမသိတော့တတ်နိုင်လို့ရှိရင်တော့เนาะအဲ့ဒါလေးကိုရှောင်လိုက်ရင်ကိုယ်နည်းနည်းသက်သာမှာပေါ့เนาะအဲ့တော့ဒီ autoimmune ဖြစ်စေတဲ့အကြောင်းရင်းကဒီအရင်ဆုံးစားတာเนาะနံပါတ်1ကဘာလဲဆိုတော့ stressstress ကဘာလဲဆိုတော့ကိုယ့်ရဲ့ you know စိတ်ဖိစီးမှုဒီကျမတို့ကလည်းအခုဒီခေတ်အခါကြီးမှာအားလုံးဟောလှုပ်လှုပ်ရှားရှားပေါ့အားလုံးက stress out ဖြစ်နေအားလုံးစိတ်ဖိစီးမှုနဲ့ဟာဒီအလုပ်ကဒီအချိန်မှာဘယ်လောက်ပြီးရမလဲနော်နောက်ဒီအကြောင်းမျိုးမျိုးကြောင့်မလူတွေကစိတ်ဖိစီးမှုတွေများနေဒါပေမဲ့တချို့တွေကလည်းအာတင်းထားတာပေါ့နော်ငါကဟိုဟာဖြစ်တယ်ပေါ့နော်စိတ်ဓာတ်ခိုင်ပါတယ်ခိုင်နိုင်တယ်ဒါပေမဲ့ကျမပြောမယ်နော်ကျမတို့ကဘယ်သူမှယဟန္တာမဖြစ်သေးဘူးကိလေသာတွေကအပြည့်နဲ့ယဟန္တာမဖြစ်သေးတဲ့ကိလေသာအပြည့်လို့ ਆ လေဒီလူရှိသူရှိမှာစိတ်ဓာတ်ကိုဘလောက်ပဲကျင်းထားတင်းတာခန္ဓာကိုယ်ကြီးကပြောနေတယ်သူကအဲ့တော့ဒီကြောက်ကဲ့ရဲ့အပေါ်မှာလေ adrenal gland ဆိုတာအကျိတ်ကလေးရှိတယ်အဲ့ဒီအကျိတ်ကလေးကဟော်မုန်းဖွဲ့နော်အဲ့တော့တစ်ချိန်လုံးstress out စိတ်ကြီးစီးမှုတွေသိညာနေတဲ့အခါမှာဒီဟော်မုန်းတွေကတစ်ချိန်လုံးထွက်နေရတော့ကြာတော့မောပြီးမထုတ်နိုင်ဘူး။အဲ့တော့ဒီဟော်မုန်းမရှိရင်ဘယ်လိုဖြစ်လဲဆိုတော့လူကနေမကောင်းဘူး။နော်။ဒီ DHT ရေလို့ခေါ်တာပေါ့နော်။ Cortisol လို့ DHT ရေ။နေမကောင်းဘူး။နောက်ပြီးတော့အသက်40ကျော်လာရင်လည်းဒီဟော်မုန်းတက်တယ်ထုတ်အားနည်းလာ။နည်းလာတဲ့အခါကျတော့ဘာဖြစ်လဲ?အသက်ကြီးလာတော့လူတွေကစပြီးအိုလာကြတယ်နော်။အိုလာတယ်နော်ခါတိုင်းလိုလည်းမလုံနိုင်တော့ဘူးဝေါ်တယ်နှုံးတယ်အားမရှိဘူးနော်အဲ့ဒါတွေကဒါသဘာဝဖြစ်နေတဲ့ဟာလေနော်ဆိုတော့နောက်တစ်ခုကအရန်အရေးကြီးတာပါလဲဆိုတော့ဒီဦးထဲမှာရှိတဲ့ပိုးတွေကျမတို့ဦးထဲမှာနော်ဂဒေနဲ့ချီပြီးပိုးတွေရှိတယ်ဒီပိုးတွေကအများသောအားဖြင့်ဒီကောင်းတဲ့ပိုးတွေလည်းရှိတယ်လို့မကောင်းတဲ့ပိုးတွေလည်းရှိတယ်အဲ့တော့ကျမတို့အပြင်စားတွေသိစားတဲ့အခါကျတော့ဒီမကောင်းတဲ့ပိုးတွေကများလာမသိဘူးမခလေးတွေဆိုရင်လမ်းမဟာကောက်စားလိုက်မယ်။အဲ့တော့မျိုးစုံပေါ်ဘက်တီးရီးယားတို့ viruses ဆိုမလိုအပ်တဲ့ဟာတွေ။အဲ့ဒီတော့သူတို့ရဲ့ဒီ balance ကပြတ်သွားတယ်။ပြတ်သွားတော့ဒီကောင်းတဲ့ပိုးတွေကသူတို့ခါတိုင်းအလုံးလုံးသလိုမလုံနိုင်နိုင်ဘူး။ဒီကောင်းတဲ့ပိုးတွေကကျမတို့ကိုဘာဟိုပါပေါ့နော်။ခုခံအား80ရာခိုင်နှုန်းသောခုခံအားကျမတို့ကောင်းတဲ့ပိုးတွေလည်းလာ။နောက်ပြီးတော့ကျမတို့ဒီသဘာဝအဆိတ်ကြီးပေါ့နော်။ဒီ autoimmune disease ဖြစ်တာသဘာဝအစိတ်တွေကပါလေဆိုအားလုံးသိရတဲ့အတိုင်းเนาะအခုမလိုအပ်တာတွေထည့်ကြရယ်เนาะဒီငပီတို့ငံပြာရီတော့မှအရင်ကမတူဘူးကျမတို့ငငယ်တော့ကစားတဲ့ငံပြာရီနဲ့အခုငံပြာရီနဲ့ quality မတူဘူးเนาะအခုငံပြာရီကတို့ကအမျက်ကိုလုံးချင်နေဆိုတော့ချုံမှုန်နေတယ်အဲ့တော့ဒီချုံမှုန်နေစားရင်ဒုက္ခဖြစ်မှာပဲချုံမှုန်နေစားလို့ရှိရင်သွေးတို့လည်းထိန်းလို့မရဘူးကြိုက်တဲ့ဆေးတောက်မရဘူးစီးကြိုလည်းထိန်းလို့မရဘူးเนาะအဲ့တော့ကျမကဒီအင်ရှင်မတွေကိုပြောချင်တာလေ။ကျမတို့ဟုတ်ပါတယ်ငံပြာရီတို့ငပိတို့ဆိုတာကျမတို့ငငယ်လေးတွေစားလာတာ။ဒါပေမဲ့လို့ကိုယ့်ရဲ့ပတ်ဝန်းကျင်ကြီးကပြောင်းသွားပြီဖြစ်တဲ့အတွက်ကြောင့်လို့ကျမတို့ကလည်းပတ်ဝန်းကျင်နဲ့အညီလိုက်ပြီးပြောင်းကြည့်ရမှာလို့ဟုတ်တယ်မလား။အဲ့တော့ကျမတို့ချက်နှီးပြုတ်နှီးကိုလည်းအရင်အလုံးမဟုတ်ဘဲနဲ့ပြောင်းကြည့်ရမှာစားပဲသုံးဖို့နော်။အရသာရှိပါတယ်။အဲ့ဒါကလည်းနော်ခန္ဓာကိုယ်ကြီးကကျမကဒီအဘိဓမ္မာနဲ့ပြောရလို့ရှိရင်ကျမတို့ကတစ်သက်လုံးမှတ်ထားတယ်နော်။တင်ညာစိတ်တစိတ်ကလေးကဒါလေးကကောင်းတယ်နော်။ဝေဒနာလေးကခံစားလိုက်တယ်ဒါကသိကောင်းတယ်။ဆိုတော့တင်ညာမှတ်ထားပြီးတော့အချိန်လုံးအချုံမုံကြိုက်တဲ့လူကလည်းဒီအချုံမုံမပါရင်မစားနိုင်ဘူး။နော်။ဘာဆိုတော့မှတ်ထားတယ်ဒါပေမဲ့ညစွာဖေကဘာဟောခဲ့လဲဆိုတော့စိတ်ဆိုတာတဲ့ပြုတ်ပြင်လို့လည်းရတယ်တဲ့။စီလက်စီရင်တတ်တယ်တဲ့။အဲ့တော့ကိုယ့်ကိုယ်ကိုပြုတ်ပြင်ပေါ့နော်။ပြုတ်ပြင်ရကိုရတယ်စိတ်ကနော်တိတ်အောင်ဖို့ကောင်းအဲ့တော့ကိုယ်နဲ့မတည့်တာတွေကိုမစားနဲ့ပေါ့နော်အဲ့ဒါနောက်ပြီးတော့ဒီဈေးဝယ်လို့ရှိရင်လေလေးတော့လို့တည်တည်ချက်ချက်ဖတ်လူတွေကလိုချင်နေဆိုကောက်ဝယ်လိုက်တာပေါ့ဒါပေမဲ့ငါဘာဝယ်နေလဲဆိုတော့အဲ့မှာရေးထားတယ်များသောအားဖြင့်ဒါပေမဲ့ကျမဟိုနေ့ကဒီ shopping center တခုကိုသွားတော့ကျမလည်းဖတ်ချင်တာပေါ့ဘာတွေပါလဲကြည့်လိုက်တော့ယူရီးယားစာတွေပဲဗမာလိုလည်းမရေးထားဘူးအင်္ဂလိပ်လိုလည်းမရေးထားဘူးဘယ်သူကသိမှာ
哎哟喏好啊真的好啊我的但是要信任我们为什么那比如说的塞尼玛丁他人啊 Chef Life 啊加一看的梦不让他们为什么加一看的是不是这边啊罢了加一看的是不是这边啊 Chemical Detail 好的吗那比如说的哎呀我的这么多 KT 啊表达了这么多的表达了我看见了喏哎呀的那比如说这么多一马戏的梦应该有梦戏的喏我叫我来说这么多压力有多一样我说说的所以说的梦里啊这个是的喏的梦里啊把路来说看到过来马戏的的 insulin 的刚刚路没路啊我都要比较背的但是说的刚刚路没路啊我都要背的乌里马戏的戏的的乌啊玻璃有带的路啊没高哎呦真的人的哎呦妈啊的梦啊没要有披露没有压力有多讲解的你不用功能的车打算哦这么容易的话这么容易你不拉你的东西也在这么爱的抓鼻子地啊我都都漏开了谁都记得漏的啊公慢的胡马的这么的地啊我那啥发现了哎呦哎呀哎呦的鸡包红路吧路的嘛对切的鸡包红的路本来要把了这么好哎呀的鸡包红路哇的如果要鸡包肉好了 ，actually 的 joints 嘛，都阿比罗没落阿达的 support 呢。哎，罗哩，我阿婆喏，这么表老嘞，这就是要问你啊，没有人管喏，没有人这么表情啊，啥多拍几下，这么嘞，不把谁嘛季节在你那不顾，啥到过上海呢？喏，啥到你才变来呢？实在也在弄弄摇摆呀，路都变歪了。阿婆啊，如果要来你那个谁的到？我们 specialist 送你要那边，这处理下来，但奶奶说尤利亚提多，然后新加坡这么表嘞，尤利亚新加坡嘞没出房，对哈呗，都是外来的，那奶奶哦，估差不多，估你家了，特别么，那奶奶你也来提嘞，都是妈奶奶说，哎呦，喏，他这么罗的，你妈奶奶奶奶他阿罗，喏，妈奶奶年龄也八十了，喏，那比如的，我阿婆生女的吧，你也来到喏，再讲喏，喏。生卵到么啦？的罗啊 ，paracetamol 到么啦？说生卵没到着，喏 ，paracetamol 啊嘞，都啊，哦，到内容咯，搞嘛的，但是咩都啊，把嘞说咯，啊，再别的，哎咯，这马路你妈那眼都那眼个阿罗嘛，那个嘞啊，再么搞样嘛，喏 ，B 波咯 ，C 波咯，喏 ，kidney 嘞么搞样，哎咯，的 paracetamol 到罗是呢，的，啊，再有个是嘞，的啵，喏，出的片。哎呀，交车啊，专门上来当的，对不对？哎，路个怎么样？喏，的 Advil 都玩多嘞，的 Ibuprofen 都玩多嘞，都啊，我啊老没收过喏。反正啥都没老没收的呢。但那人生卵到家，生卵啊嘞，比别人到了没有喏，是一点漂亮的。生卵啊，热的嘛没漂亮，怎么没用了心，硬件了心，过不三几家。生卵摸我从来没吃，那从了他。这种呢嘛，四天；这种呢嘛，一天漂浸，一天嘛都我们漂。哎喽，到没到路西人嘞？到我妈的人，好点没？到没到人嘞？我就是也好到过，喏。表现啊！这马路你们那个嘛，这马八队来说，六年六月的，少一个我批假的。哦，我们那用着药啊，人嘛多几个，有的啊的，人那么少呢，只有在说。那这马我们那个地方说的，那都啊在里些做的事情，都啊因为话我那说的这样，都啊这些人们少呢，我委屈的不，那个。唯一让你 telephone 话你说这么嘞，你们听不懂，那就白骗了。咱们这几代干嘛，留多少年年个，一点脚感也骗人家。你欧洲人也用这个吧？
နော်အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုတော့အဲ့ဒါကျမကစာတော့ပြန်ဖတ်တာဖတ်တဲ့အခါမှာလေကျမလှန့်တော့မလှန့်နေပါဘူးဒါပေမဲ့လို့တကယ်ဟိုလူတွေအကျိုးရှိမယ်ဆိုတော့ပြောရမှာပေါ့ဟိုကျမတို့ဒီမြန်မာနိုင်ငံမှာသွားဖာတဲ့အခါမှာငွေသွားတွေနဲ့ဖာကြတယ်နော်ဘယ်သူစီမှာငွေသွားတွေရှိတယ်လောလောဆယ်ဆယ်ဒီငွေသွားကဘာလဲငွေသွားလို့ပြောပေမဲ့လို့90ရာခိုင်နှုန်းကပဓာတ် mercury เนาะအဲ့ဒီတော့ဗဇတ်ထဲမှာเนาะဒီငွေသွားဖာတဲ့လူเนาะကျမအကြံပေးခြင်းနဲ့အကုန်လုံးသွားထုတ်ကြ။ဘာကြောင့်လဲဆိုတော့စားလိုက်စားလိုက်เนาะဒီငွေသွားမှာပါတဲ့90ရာခိုင်နှုန်းသော mercury ကကိုကညိုလဲချရဲနှခေါင်းထဲကရှူပြီးအုံနှောက်တယ်လို့ကြားလိုက်ပါเนาะဒီ common အဖြစ်ဆုံး mercury poisoning လို့ခေါ်တာပေါ့เนาะအဲ့ဒါငွေသွားတယ်နော်ငွေသွားရှိတဲ့လူနောက်တစ်ခုကျမတို့ကကာကွယ်ဆေးတွေနင်းကန်ထိုးကြပါပဲဟာဘီပိုးတွေရောခါရဲအေပိုးတွေရောရှိသမျှဖလူးဟိုဗာလဲတုတ်ကွေးယောဂါတွေရောဆရာဝန်ကထိုးဆိုထိုးကြတာပေါ့အဲ့တော့ဒီထိုးဆေးတွေကလည်းနည်းနည်းတတိထားနော်ဒါကြောင့်လဲဆိုတော့ဒီထိုးဆေးတွေကစစ်ကုံပြင်းတွေကနင်းကန်ထုတ်တယ်သူတို့ကအယမ်းမြတ်တယ်ဒါပေမဲ့လို့သူတို့လူတွေကိုဘာမပြောတာလဲဆိုတော့သူတို့ကလူတွေကိုဘရောမှအကုန်မပြောဘူး။ဒီထိုးဆီးတွေထဲမှာကာကွယ်ဆီးတွေမှာဘာပါလဲဆိုတော့ mercury ပါတယ်။ aluminum ပါတယ်။အဲ့ဒီနှစ်ခုစလုံးကအုံနှောက်ရဲ့အဆိပ်တွေနော်။အုံနှောက်အာရုံလို့။အဲ့ဒီတော့ဒီကျမတို့မြန်မာပြည်မှာလည်း B4 တို့ A4 တို့လည်းနင်းကန်များ။အဲ့တော့ကာကွယ်ဆီးတွေကလည်းထိုးကြတာပဲ။ထိုးတဲ့ကြားထဲကလည်းဖြစ်ကြတာဖြစ်သလားမပြောနဲ့။ကြောက်ခမန်းလေးတွေအိမ်တိုင်းလုံးလို့ရှိတယ်။အဲ့တော့ပြန်စဉ်းစားရမှာဒီကာကွယ်ဆေးတွေကတကယ်ပဲဟိုပါပါနော်ကိုယ်ကာကွယ်သလားဒီအကောင်းဆုံးကတော့ကျွန်မပြောမယ်နော်ဒီ B4C ပေါ်ကလည်းပြေးလို့မလွတ်ဘူးအဲ့ဒီတိုင်းမှာရှိတယ်ကိုယ့်ရဲ့ခုခံအားကောင်းလို့ရှိရင်လေ B4 နဲ့ထိပေမဲ့လို့ကိုယ်တကယ်ကိုခုခံအောင်ကအားကောင်းနေတယ်လို့က60ရာခိုင်နှုန်းမှာဒီ B4 ကသူ့ဘက်ကြီးစီလွားနော်ဒီခုခံအားမကောင်းတဲ့လူတွေပဲဘီပိုးလို့စီပိုးလို့နဲ့ကြံရတာအဲ့တော့ဒီကျမတို့ဒီကာကွယ်ဆေးထိုးတိုင်းဟာကျမတို့အုံနှောက်နဲ့အာရုံရောထိခိုက်တယ်နော်အဲ့တော့တချို့တွေကြတော့လေနိုင်ငံသားမှဆိုပိုးတော်ဆိုးသေးတယ်ဟိုက flu shot လို့ခေါ်တာပေါ့ဒီဟိုကတုတ်ကွေးစီတုတ်ကွေးမဖြစ်အောင်ကျမပြောတာတုတ်ကွေးပြင်ဘာဖြစ်သေးလဲရတယ်မှာခုနှစ်ရက်လောက်နေလိုက်အုံနှောက်မပြတ်ဘူးလေအဲ့တော့လူတွေကဒီဖြားမှာကြောက်ပြီးတော့ဘာကြောင့်ကိုယ့်ရဲ့အုံနှောက်နဲ့အာရုံရောပြက်ခံတာ။အဲ့တော့ဒီ mercury poisoning ကဒီငွေသွားတွေရယ်ဒီထိုးဆေးတွေရယ်နောက်ကျမတို့ကလေဟို battery တွေကိုတွေ့ကြရပြကြတယ်။အဲ့ဒီ battery တွေကလည်း mercury တွေနော်။ဒီဟိုအဲ့တော့ကျမတို့နောက်တစ်ခုရှိရယ်နော်မြေကြီးနားဘက်မှာလေရွှေကျင်ရတယ်မှာရွှေတွေရှိတယ်။အဲ့ဒါဘာနဲ့ကျင်တာလဲဆိုတော့မကြည့်ရင်အဲ့ဒီမှာလုတ်တဲ့အလုတ်သမားလေးတွေဆိုကနာပါဘူးသူတို့အုံနှောက်နိုင်အာယုံရောယောဂဖြစ်နေဆိုတာမသိဘူးဟိုဂရပ်မပါဘဲနဲ့လက်ကြီးရင်းနဲ့ခိုင်ရသူတို့ကရေတွေနဲ့လုတ်တော့ဒီရေတွေကမကြည့်ရင်လေးချင်းရေတွေကဒီချောင်းနေမြစ်တွေတဲ့ကိုအကုန်ရောက်တယ်လေအဲ့တော့ဒီချောင်းနေမြစ်တွေဟာမြစ်ကြီးနားတနေရာမှာပဲနေမှာလားမဟုတ်ဘူးနော်ရန်ကုန်ထိရောက်တယ်ဘာလို့ရေကစီးနေတာလဲအဲ့တော့ကျမတို့ရေထဲမှာလဲမကြည့်ရင်တိတ်နေရတယ်ဒါကြောင့်မလို့ကျမတို့မြန်မာနိုင်ငံကလူတွေနော်ဒီစစ်လိုက်ရင်လေအမေရိကန်လာရင် mercury level ကအမြင့်တယ်အဲ့တော့လူတွေက mercury တွေကအဲ့ဒီအရလည်းတစ်ခုပေါ့နော်မြေကြီးနားတွေမဟုတ်ပါဘူးတခြားနေရာမှာ mercury တွေတုံးနေနေရတယ်အများကြီးပဲအဲ့တော့ဒီ battery တွေဘာတွေပြည့်ရင်လည်းတွေ့ကြအောင်မပြည့်နဲ့နော်နောက်ဟို thermometer ပေါ့နော်ကျမတို့အခုနောက်ပိုင်းနိုင်ငံခြားမှာဒီ mercury တော့မလုတ်တော့ဘူး thermometer very toxic သူရဲ့အုံနှောက်နဲ့အာရုံတော့ကလေထိပြီးရင်ပြန်ကောင်းမှာခက်အဲ့တော့အငြင်းတန်းတတိနေနေကြပါနော်အဲ့ဒီ mercury ရေနောက်ဟိုပါပေါ့နော် aluminum လို့ပါလို့ heavy metal poisoning ကလည်းသိညာနောက်တစ်ခုကျွန်မပြောချင်တယ်နော်အမျိုးသမီးတွေကျွန်မတို့အမျိုးသမီးတွေအားလုံးကလည်းလှကြင်ရတယ်နော်အဲ့ဒါကျွန်မတို့ဆိုလို့ရှိရင်ဒီ Korean Airline သွားရင် Korean မှာလေးမြန်လေးတွေကအစားလေးတွေကဖြူပွေးနုဥနဲ့အဲ့ဒါအားလုံးကသဘောကျမလည်းသဘောကျပါပဲ။ဟာသူတို့တွေဘာတွေလင်းရလဲပေါ့နော်။အမျိုးသမီးတွေကလိုက်စုံစမ်းပြီးတော့အဲ့ဒါသူတို့တွေလင်းနေပုံမျိုးလည်းနဲ့ပကျင်ရပါဘူး။အားလုံးဝိုင်းလင်းတယ်။အဲ့တော့ကျမလည်းမကြသေးပါဘူး။သွားဖတ်လိုက်တော့ဒီလင်းဒီမျက်နှာကိုဖြူအောင်နော်။
လိမ့်တဲ့ဆေးတွေမှာ mercury တွေပါတယ်เนาะကျမလည်းမသိဘူးရင်အဲ့တော့ဓာရီကြာကြာလေးလို့ရှိရင်ကိုယ်လည်း mercury poison ဖြစ်မှာပဲအဲ့တော့မထခြင်းလည်းနေပါစေသိတယ်မလားဘာဖြစ်လို့ကိုယ့်ရဲ့အုံနောက်နဲ့အာရုံရောပြက်ခံအဲ့တော့ဒီပြန်ကြည့်တာပေါ့နော်ဒီကိုရီးယားမလေးတွေရုတ်တရက်ကြည့်လိုက်ရင်တော့ရမ်းလာပါပဲဖြူခွေးနူးအိုးနာဒါပေမဲ့ပြန်ကြည့်လိုက်သူတို့ရဲ့ဟိုအသားဖြူတာတဘာဝမကြဘူးအသားရောင်မှမဟုတ်တာအဲ့တော့ကြည့်မလားကျမမျိုးသမီးတွေပြောချင်တာဟိုသိပ်လှခြင်းလို့ရှိရင်လည်းနည်းနည်းတတိထားလို့ဘာကြောင့်လဲဆိုတော့ဒီခရီးတွေကမဟုတ်ဘူးပါအဲ့တော့မှသူကအသားတွေငိမ့်ကမဖြစ်ဘူးနော်အဲ့ဒါနောက်ပြီးတော့ကျမတို့ကအရင်တော့ပြောတယ်မလားဒီတန်းငါစားလို့ရှိရင်တန်းငါမဟုတ်ငါးပစုံစားရင်ဟိုကကျမရင်းနေတယ်အသားတွေစားရင်ကျမရင်းနေမငြိမ်ညွတ်ဘူးဆိုပြီးတော့လူတွေကတချို့တွေဆိုရင်ဗာလဲဟိုချီနှောင်းတော်ပါမစားဘူးဗာငါငါးနဲ့ပစုံနဲ့စားပြန်စဉ်းစားကြည့်လိုက်ကျမတို့ရေထဲမှာအခုပါရီလဲ mercury တွေ aluminum တွေဟိုမြစ်ကြီးနားစီးလာတယ်နော်အဲ့တော့ဒီရေထဲမှာပါတဲ့ဗဇွန်တို့ငါးတို့မှာပါရီပါမယ်။ဒါကြောင့်မလို့ငါးသိစားတဲ့လူကိုတွားပြီးစစ်ကြည့် mercury level always ။အဲ့တော့ဒီဟိုမဟုတ်ဘူးဒါစဉ်းစားစရာပြောတာပါနော်။ဟိုကျမကအခုပြောလို့ရှိရင်တချို့တွေလည်းကျမကလည်းပြောတယ်ဒီအချိုးရေတွေဝယ်မတော့နဲ့နော်။ငါးတွေဗဇွန်တွေစားရင်လည်းတတိထားဆို။နောက်ကွန်းလည်းမစားနဲ့ဆိုတော့ကျမကဒါရောင်းတဲ့လူတွေကစိတ်ဆုံးမှာပေါ့တယ်မလား။သူတို့စီးပွားကိုကြည့်ခိုက်တယ်ဒါပေမဲ့ကျမကပြန်စဉ်းစားတယ်လေဒါအများအကျိုးအတွက်လုပ်နေတာနော်ဟိုတူတူယောက်ကျမအကျိုးလည်းဘာမှမပါဘူးကျမကစာဖတ်ပြီးတော့တိလာတဲ့အခါမှာနော်ကိုလူတွေမခံရအောင်ပေါ့နော်ပြောပြတာဘုဒ္ဓစီပွားမှလည်းမထိခိုက်စေချင်ပါဘူးဟိုအဖြစ်မှအောင်ပြောပြတာလေအဲ့ဒီတော့ဒါကြောင့်မလို့ဟိုပါပေါ့နော်ကျမတို့ဒီကျမတို့တိုင်းပြည်ကြီးကလည်းအခုပွင့်လာပြီနော်ကျမလည်းနိုင်ငံရေးမလုပ်ပါဘူးတစ်သက်လုံးလည်းမလုပ်ခဲ့ဘူးအခုလည်းမလုပ်ဘူးနောက်လည်းမလုပ်နော်ဒါပေမဲ့လို့နိုင်ငံရေးမှာဘာအရေးကြီးဆုံးလဲဆိုပြည်သူလူထုရဲ့ကျန်းမာရေးပြည်ကျန်းမာတဲ့လူထုကမှဒီတိုင်းပြည်ကိုရှေ့ကိုသွားပြီးဆောင်လို့ရမယ်အစိုးရတယောက်တည်းလို့ပြောနော်အဲ့တော့လူတွေကမကျန်းမာလို့ရှိရင်ကျမတို့ရှေ့ကိုဆက်တက်လို့လည်းမဖြစ်ဘူးအဲ့တော့ကျန်းမာအောင်လို့ဝတာလည်းကိုယ့်ဆရာဝန်ကလည်းလုပ်ပေးလို့မရဘူးကိုယ့်ရဲ့အစိုးရကလည်းလုပ်ပေးလို့မရဘူးဒါကိုယ့်ဖက်ကိုလုပ်အောင်လုပ်လို့ရတယ်။ဒါကြောင့်မလို့လူတွေကိုကျွန်မဒီနေ့ပြောတာကတော့ပညာလေးပါပဲ။တခြားကျွန်မဘာအကျိုးမှမရှိဘူးနော်။အဲ့ဒါရယ်ဒီအဲ့ဒီဟိုပါတော့နော်လူတွေကယောဂမျိုးစုံဖြစ်နေတာတော့အမှန်ပဲ။အဲ့တော့အခြေခံတရားခံတော့အစားတောက်တယ်နော်။အဲ့ဒါအစားတောက်ကိုတတိထားကြ။နော်။အဲ့တော့ကျွန်မနေမေးခွန်းလေးတွေနည်းနည်းသွားမယ်နော်။ဒီလူတွေတော်တော်များများပါလေအစာမကြေဘူးစားလို့ရှိရင်ဗိုက်နာတယ်လေပွားတယ်နော်ဗိုက်ကြီးကယ်နေတယ်အဲ့ဒါဘာပြောနေတာလဲဆိုတော့ဗိုက်ထဲမှာမကောင်းတဲ့ပုံတွေသိညာနေနော်အဲ့တော့လေဒီ probiotics တွေကိုဝယ်တော့ကြနော်ဒီဆီယဝန်စီတွန်းပြတယ်တွန်းပြလို့ရှိရင်ဗိုက်နာတယ်လူဆိုရင်သူတို့ကဟို acid ဖြည့်ဆည်းတွေပဲပေးတယ်လေဟို damn calcium ပေးရင်ပေးမယ်မပေးလို့ရှိရင်အဲ့ဒီ proton inhibitors ပေါ့နော်ဒီဆေးတွေတောက်လိုက်ရင်ပုံဆိုးရတယ်နော်အဲ့တော့ဒီနောက်ဒီဆေးတွေကလည်းကျွန်မကြည့်နေတယ်တချို့လူတွေကလေတစ်သက်လုံးတောက်နေကြတယ်တစ်သက်လုံးမတောက်ရဘူးဒီဆေးတွေကနော် just a few weeks တည်းတော့အဲ့ဒီဆေးတွေတောက်လို့ရှိရင်ကြာရှည်မှာဟိုကောင်းတဲ့ဘိုးတွေအကုန်သိမ်းပုံနေနော်အဲ့ဒါတောက်လို့မရဘူးနောက်ပြီးတော့ဒီအသက်50ကျော်လို့ရှိရင်ကျွန်မပြောတာတခြားယောဂတွေမရှိရင်တစ်နှစ်မှာတစ်ခါဆိုရင်တော်ပါလေနော်နောက်အဲ့ဒါလည်းပြောခြင်းနဲ့ဆေးစစ်တာနဲ့ပတ်သက်လို့လူတွေကဆေးစစ်ပြီးဆိုရင်ဆရာဝန်စီသွားတယ်။အရင်ဆုံးကတော့เนาะဆရာဝန်တွေကလည်း busy ဖြစ်တော့ကမန်ဂရန်လူနာကိုနှစ်ချက်ကလေးနဲ့ထောက်ပြီးဒီသွေးသွားဖောက်။ဆိုတော့သွေးဖောက်တဲ့အခါမှာလည်းเนาะသွေးစစ်တာကိုယ်လည်းပိုက်ဆံကုန်တယ်။နားလည်းနာတယ်။အဲ့နဲ့ဖောက်ခံ။အဲ့တော့ဒီသွေးစစ်မယ်ဆိုလို့ရှိရင်အဓိပ္ပာယ်ရှိတဲ့သွေးကိုစင်ပုံကောင်းတာ။ဟုတ်တယ်မလား။အဲ့တော့ကျမတို့ဒီယောဂရရဲ့အခြေခံဒါခန္ဓာကိုယ်တွင်းရောင်ကိုင်းခြင်းပဲ။ဟုတ်တယ်မလား။အဲ့တော့ခန္ဓာကိုယ်တွင်းကိုဘယ်လောက်ရောင်နေလဲဆိုတော့မသိကြဘူးသိရမှာပါဒါပေမဲ့ကျမအခုကြည့်လိုက်ရင်တွေးစစ်တဲ့ထဲမှာအဲ့ဒါတွေကဘရောမပါကိုလက်စထရောကိုယူရင်နင်းကန်စစ်နေကြတယ်ကိုလက်စထရောကအခြေခံတရားခံမဟုတ်ဘူးလေနော်အခြေခံတရားခံတွေကိုစစ်ရမယ်နော်အဲ့ဒါပြောပြရမှာဗာရင်စစ်ရမယ်ဘာလို့ဆိုတော့ဒီမှာလုပ်လို့ရတာလည်းရှိရယ်နိုင်ငံရားမှာစစ်လို့ရတာလည်းရှိတယ်များသောအားဖြင့်ဒီကလူတွေကတော့စင်ကာပူတို့ယူရီးယားတို့မှာတွားပြီးစစ်ကြတယ်ဟုတ်တယ်လားအဲ့တော့စစ်
ပြဿနာကယူရီးယားကိုတွားဆင်ရင်တို့က package deal လုပ်ထားတယ်လေ။အဲ့တော့ကိုစစ်ချင်တာစစ်လို့မရဘူး။တို့စစ်ချင်တာစစ်ပြီးတော့လွတ်လိုက်တာလေ။တို့စစ်ချင်တာစစ်ပြီးလွတ်လိုက်တော့ကျမကြည့်တယ်ပေါ့နော်ယူရီးယားကိုတွားဆင်ရင်ပေါ့။ဟိုစစ်တင်စစ်ထိုက်တာတွေမပါဘူး။တို့ကနိုင်ငံခြား style ပဲလုပ်နေတယ်။နိုင်ငံခြားလုပ်တာဆိုတော့အကုန်ကောင်းပြီလေ။အဲ့တော့ကျမတခုပြောပြမယ်။ဒီဟာတွေကို check လုပ်လို့ရှိရင်ခန္ဓာကိုယ်တွင်းဘယ်လောက်ရောင်ကိုင်းလဲဆိုတာသိရမယ်။နော်။ဘာဆိုတော့ယောဂမှန်သမျှဒီနှလုံးယောဂါတို့လေဖြတ်တာတို့ဒီတက်တဲ့နင်းကများနေလို့ရှိရင်အဲ့ဒါများပြီပေါ့ဒီကိုလက်စထရောနဲ့မဆိုင်ဘူးနော်လူတွေကကိုလက်စထရောကိုပဲမဲနေကြတယ်အဲ့ဒါကိုမဟုတ်ဘူးဆိုတာကိုပြန်ပြောကြည့်ဒီဟာတွေနော်မြန်မာနိုင်ငံမှာ check လုပ်လို့ရလားမရလားမသိဘူးဒီဟာတွေကအရန်အရေးကြီးတယ်နော် inflammatory markers လို့ခေါ်တယ်ခန္ဓာကိုယ်တွင်းဘလောက်ရောင်ကိုင်းနေတယ်လဲနော်အဲ့ဒီတော့ကိုလက်စထရောနဲ့မဆိုင်ဘူးနော်လေဖြတ်တာတို့လူတွေကအခုကကိုလက်စထရောကိုပဲနင်းကမဲနေကြအဲ့တော့ဒီဟာတွေကလည်းသဘာဝဆင်းနဲ့အကုန်ပြန်ပြီးတော့ထိန်းလို့ရတယ်ဟာနော်အဲ့ဒါနိုင်ငံခြားသွားရင်ဒါ check လုပ်ကြနော်ဒါခန္ဓာကိုယ်တအားရောင်ကိုင်းစီတဲ့နော်ဥစ္စာတွေပေါ့ဒီဟာတွေကခန္ဓာကိုယ်ရောင်ကိုင်းတဲ့ဓာတ်တွေနောက်မှဥရှိန်ဝင်းကိုပေးလိုက်မယ်ကွယ်ဘာလို့ဆိုတော့သိတယ်မလားကျမရိုက်ပြီးဥရှိန်ဝင်းကိုပေးလိုက်မယ်နော်အားလုံးဝေယူကြပါဒီဓာတ်တွေအားလုံးကခန္ဓာကိုယ်ရောင်ကိုင်းစေတဲ့ဓာတ်တွေเนาะအဲ့တော့အထူးသဖြင့်နှလုံးယောဂရှိတဲ့လူဆိုပါတော့เนาะလူတွေကအဲ့ဒါနှလုံးကိုကျင်းမာကြောက်လို့ကိုလက်စထရောလေးကိုမများအောင်ဆိုနင်းကန်ဆွတ်တော့အဲ့ဒါမဟုတ်ဘူးเนาะဒါဒီဟာကိုလက်စထရောတဲ့အများကြီးပိုရေးကြီးတယ်ဒီဓာတ်ကများနေရင်အဓိပ္ပာယ်ကဘာလဲဆိုတော့ဒီခန္ဓာကိုယ်ထဲမှာရှိတဲ့အထူးသဖြင့်နှလုံးမှာရှိတဲ့သွေးကြောတွေကြောင့်လေဒီသွေးကြောရောင်ရင်ကိုလက်စထရော normal ဖြစ်ပေမဲ့လို့လည်းပြိမာပဲအဲ့တော့ကိုလက်စထရောကိုအရန်သွားသွားပြီးတော့မလုပ်ကြနဲ့ဒီကိုလက်စထရောတောက်တဲ့ဆေးတွေကလည်း side effect တွေကအရန်များတယ်နော်ဒီဟာကိုလက်စထရောနဲ့အများကြီးပုံရေးကြီးတယ်နောက်ဒီဟာလည်းနောက်ရောင်ကိုင်းစေတဲ့တက်ဒီဟာကဘာလဲဆိုတော့ကျမတို့အသားတွေနေ့တိုင်းစားတဲ့ protein protein breakdown ကနေပြီးတော့နော်ဒီတက်ကရပါတယ်ဒါပေမဲ့လို့ဒီဓာတ်ကလည်းခန္ဓာကိုယ်တအားရောင်ကိုင်းစေတယ်။ဒါကကျမတို့အသားတွေစားပြီးဒီဓာတ်ဖြစ်လာတယ်။ဒါပေမဲ့ခန္ဓာကိုယ်ထဲမှာဗိုက်တာမင် B12 တို့ B6 တို့နော်ဒီဗိုက်တာမင် B group ဓာတ်အားကောင်းတဲ့လူဟာနော်ဒီဓာတ်ကတအားရောင်ကိုင်းနေဆိုတော့ဟိုမီသီယိုနင်းကိုပြောင်းရတယ်။မီသီယိုနင်းကခန္ဓာကိုယ်မရောင်ကိုင်းစေဘူး။ဒါကြောင့်မလို့ကျမကပြောတာနော်အထူးသဖြင့်အသက်ကြီးလာရင်ဒီ B12 တို့B6 တို့ 48 တို့ဒီတွဲသူတို့ကတွဲနော်တောက်ကိုတောက်ရမယ်ဘာကြောင့်လဲဆိုတော့ဒါကမဖြစ်ချင်ဘူးဒီဟာလုံလုံလောက်လောက်ရှိနေတဲ့လူအားဒီကနေဒီဒီကိုပြောင်းသွားတယ်နော်ဒီဓာတ်အားနဲ့ဓာကြီးနဲ့တင့်နေတော့ဓာကြီးကခန္ဓာကိုယ်တအားရောင်ကိုင်းစီနော်တအားကိုရောင်ကိုင်းစီအဲ့တော့ဒီသွေးကြောတွေပိတ်တဲ့အခြေခံကဓာတ်တွေကိုလက်စထရောမဟုတ်ဘူးနော်ဒီဟာတွေနော်နောက်တစ်ခုကလည်းနောက်ဓာတ်တစ်မျိုးပေါ့ဒီဟာတွေကဘယ်မှာဖြစ်လဲဆိုတော့ hypothyroid ဖြစ်နေတယ်လို့တိုင်းဝိုက်ဓာတ်အားနည်းရင်ဓာကြီးရလေခန္ဓာကိုယ်ထဲမှာတအားများလာတယ်သူကလည်းတအားရောင်ကိုင်းစီတယ်ဒါကြောင့်မလို့ဒီ thyroid hypothyroid ဖြစ်နေတဲ့လူတွေကယောဂမျိုးစုံဝင်တာနောက်ဒီဓာတ်ကခန္ဓာကိုယ်ထဲမှာရှိတဲ့သွေးကိုခဲစီတယ်အုံနောက်သွေးကြောတွေပိတ်ကုန်တယ်လေအဲ့တော့ဒီဓာတ်များလို့ရှိရင်လေဆေးရောင်တောက်ဆရာမလို့သွေးသွားလှူကြသွေးမှန်မှန်လူလိုက်ဒီတက်ပြန်ကြောက်ရမယ်ဒါကအာယန်ဓာတ်เนาะဒါကြောင့်မလို့အမဲသားတွေနင်းကန်စားလို့ရှိရင်ကိုလွန်ကင်ဆာဖြစ်တယ်လို့ဘာဖြစ်လို့ပြောတာလဲเนาะဘာကြောင့်လဲအမဲသားဆိုင်ဘာဖြစ်လို့ကိုလွန်ကင်ဆာအမဲသားမှာဒီဓာတ်တွေအများကြီးပါတယ်အာယန်တန်ဓာတ်အဲ့တော့တန်ဓာတ်တွေနင်းကန်များနေရင်လည်းခန္ဓာကိုယ်တအားရောင်ကိုင်းနေเนาะနောက်ပြီးတော့ဗာအင်ဆူလင်ဓာတ် fasting insulin ဒါကသူကစီးချိုသမားတွေမှာကြောင်မတက်ခင်သူကအရင်ဆုံးတက်လာအဲ့တော့ဒီစီးချိုသမားတွေအဲ့ကြောင်လည်းနည်းနည်းပြောခြင်းလေဘာလို့ဆိုစီးချိုသမားတွေကလည်းတိတ်ညာ
ဒီစီတို့သမားတွေမှာဆရာဝန်တွေကဆေးမျိုးစုံပေးတယ်နော်သူဟို sugar ကိုချဖို့ညာတော့အားဖြင့် metformin ကလွဲလို့ကြံတဲ့ဆေးတွေညာတော့အားဖြင့်อ่ะ insulin ကိုများစေတယ် insulin များရင်ဒုက္ခရောက်ပြီအဲ့ဒီတော့เนาะကြာတော့သူက insulin များတာတွေကိုတိုက်ရင်တိုက်ရင်ねကိုယ့်ရဲ့ဒီ pancreas ကလည်းမောသွားပြီလုံးမလုံးနိုင်တော့နောက်ဆုံးကြတော့လူတွေက insulin ထိုးအောင် insulin တော့ဘာဖြစ်လို့မကောင်းတာလဲဆိုတော့ insulin တော့များလို့ရှိရင်သူက cancer cell တွေကိုပွားစေတယ်fat cell တွေကိုပွားစေတယ်လူကြီးကတအားဝလာမယ် insulin ထိုးတာနဲ့တည်ရင်အဲ့ဒါဝလာမယ်လူကဝလာမယ်ဗိုက်ကြီးကပူလာမယ်ရှိသမျှယောဂါတွေဝင်နေတယ်ဒါကြောင့်မလို့လေတချို့တွေဆရာဝန်တွေကိုယ်တိုင်เนาะ insulin ထိုးတဲ့လူတွေကြည့်အကြီးကြီးဖြစ်နေเนาะဒီ insulin duct က cell ကိုတအားပွားစေတယ်เนาะဒီသူတို့ဟောပေါ့ cyclic AMP kinase pathway နဲ့အဲ့ဒါဆိုတော့ဒီအနားလည်နေတာဘာလို့ပြောလဲဆိုတော့အဲ့တော့လေအခုကဘယ်လိုဖြစ်နေလဲဆိုတော့လူတွေကမဆိုင်တဲ့ကိုလက်စထရောကိုသွားမဲနေကြကိုလက်စထရောကခန္ဓာကိုယ်ထဲမှာလိုတယ်နော်ကျမတို့အုံနောက်ကကိုလက်စထရောအော်ဂန်ကြီးကိုလက်စထရောနင်းကန်ချလို့လည်းမရဘူးတချို့တွေကအာသေးအောင်ရမကလိုက်ချရင်အဲ့ဒါအုံနောက်ဒုက္ခရောက်မယ်အာယုံကြောဒုက္ခရောက်မယ်နောက်ပြီးတော့ရှိသမျှကျမတို့ခန္ဓာကိုယ်ထဲမှာရှိတဲ့ဟော်မုန်းဓာတ်အားလုံးနောက်အရန်အရေးကြီးတဲ့ဗိုက်တာမင် D ဓာတ်ကိုလက်စထရောကနေထုတ်ရတာကိုလက်စထရောမရှိလို့မရဘူးအဲ့တော့ကိုကနေဒီဟာတွေကခန္ဓာကိုယ်ထဲမှာမျှတပြီး normal ဖြစ်နေရင်ကိုလက်စထရောကြိုက်တလို့များပါစေကိုလက်စထရောဘာမဖြစ်ဒီဟာတွေကပြတ်တာအဲ့ဒါလူတွေကဟိုပါပေါ့နော်မသိတဲ့အခါကျတော့အကုန်လုံးလွဲနေကြတယ်အဲ့ဒါပြောပြတာနော်အဲ့ဒီတော့ဒီဟာကိုရအောင်လုပ်ကြဒါကတော့ဟို cancer screening ပေါ့ဒါကြောင့်မလို့လေဒီ B12 တို့ B6 တို့ vitamin ကိုအထင်မသေးနဲ့နော်သူကသူ့ကိုမှန်မှန်တောက်ပြီးတော့ခန္ဓာကိုယ်ထဲမှာအဲ့ဒါများရင်သူကဟိုပါပေါ့နော်လေဖြတ်တာတို့ heart attack ရတာတို့ကာကွယ်တယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာသူကသွားပြီးအက်ကလပ ဒီမှာဒီဒီမိကွန်းလေးကကောင်းတယ်နော်အဲဒီဟိုကဒီမျိုးသမီးတယောက်ရှိတယ်ကျမမာတဲ့သွေးတိုးလည်းရှိတယ်တဲ့စီးကြိုလည်းရှိတယ်ရင်သားကင်ဆာလည်းရှိတယ်အဲ့ဒါကျမဒီမှာတစ်ချက်ဖြတ်ပြီးပြောမယ်နော်စီးကြိုကလေတေးတေးကြကြ control လုပ်ဖို့လိုတယ်နော်ဒီမှာစီးကြိုတွေတိတ်များတာပဲစီးကြိုများရင်ကင်ဆာပါတက်လာတယ်နော်ကင်ဆာ rate ကမျိုးမျိုးဖြစ်ပြီးအဲ့ဒါလည်းဟိုကဒီတေးပြောရင်တော့ရှင်းပြီပဲအဲ့တော့တဲ့ရင်သားကင်ဆာကုသသမျှကြီးခံယူပြီးယခုနှစ်နှစ်ရှိပါပြီတဲ့ယခုအခါခြေလက်ထုံကျင်တာကိုခံစားနေရပါပြီတဲ့ neurobion နဲ့ lyrical ကိုတောက်နေပါပြီတဲ့သူကတောက်လို့ရှိရင်လည်းမခံနိုင်တော့အိမ်ငှိုက်တော့ကြောင်နေတိုင်းမတောက်ဖြစ်ပါတပတ်နှစ်ကြိမ်လောက်တောက်တယ်မသက်တာပါတဲ့အဲ့တော့ကဲဒီဆေးတွေနှစ်မျိုးတောက်နေတယ်မသက်တာဘူးဆိုတာဘာကိုပြောနေတာလဲမသက်တာပဲနဲ့ side effect တွေရရင်ဆက်တောက်တင်လားတက်သက်တာရင်တော့တောက်ပေါ့မသက်တာရင်ဘာကိစ္စကြောင့်တောက်မှာလဲဟုတ်တယ်မလားအဲ့တော့ဒီ lyrical ဆိုရစေပြောပြမှာဖြတ်လိုက်တော့မယ်နော်ဖြတ်เสียရှိလားအေးဖြတ်မယ်ဒီကစားဖြတ်အကုန်လုံးဖြတ်လိုက်ကတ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 ်မဟုတ်လေကျမတိုက်တုတ်ပြီးပေးမယ်အားလုံးဝေးမယ်ဥရှိဝင်းစီမှာတောင်းညမျိုးသမီးတောက်နေတဲ့ဆေးကနှစ်မျိုး neurobion နောက်တစ်ခုက lyrica နော်သူကဘာဖြစ်လို့သူ့ဆေးရောင်ကတိုက်တာလဲဆိုတော့ထုံကျင်နေလို့တဲ့နော်သူကစီးကြိုလျှော့တာစီးကြိုယောဂါရှိတယ်လေဘလောက် control ရလဲမသိဘူးထုံကျင်ပြီပေါ့စီးကြိုယောဂါဖြစ်အဲ့တော့ neurobion ဆိုတော့ဘာလဲနော်ဒါဟိုဆေးကုမ္ပဏီကထုတ်တာဘာမှမဟုတ် B12 B6B1 အဲ့ဒီတော့ဆေးကုမ္ပဏီကထုတ်တယ်ဆိုရင်ဈေးကအများကြီးပိုကြီးသွားပြီပေါ့အဲ့တော့ကျမပြောချင်တာကိုယ့်ဘက်ကိုဝယ်တော့လိုက်ပေါ့ဒါနော် B12 က9500လို့ရတယ် microgram B6 ကဒီမျိုးသမီးအတွက်က100 B1 ကလည်း50 100ပေါ့နော်တောက်လို့ရတယ်အတူတူပဲလေ
ဟုတ်တယ်မလားဒါကတော့ထားလိုက်တော့ကျမဒီဟာကိုပြောကျင်တာ lyrical ဆိုရစီဒီဆေးကဘာဆေးလဲဆိုတော့ तू ကဟိုဟာပေါ့နော်တက်တက်တဲ့လူတွေ anti convulsion ဟိုဘာခေါ်လဲဆိုတော့ဒီမှာတက်တာဝယ်ယူပြန်တာအေးဝယ်ယူပြန်တာပေါ့နော်ဘာမှလို့ခေါ်ဝယ်ယူပြန်တဲ့ဆေးလေဒါပေမဲ့အခုနောက်ပိုင်း तू ကဘာအတွက်သူတို့ indication ထုတ်လိုက်လဲဆိုတော့ correlate တင်နာတာ fibromyalgia ဒါပေမဲ့လို့ तू ကဆေးတောက်ဝင်လည်းမသက်တာအောင်အိတ်လိုက်တယ်ဘာလို့ဆိုတော့ तू ကဝယ်ယူမပြောင်းထိန်းထားတာပေါ့နော်သူ့ရဲ့ side effect ကအရင်ဆိုးတယ်နော်ဒီမညာကပြန်ဖတ်ကြည့်တာ तू ကကိုယ့်ကိုယ်ကိုတတ်တည်တဲ့အထိ suicide နော်ဟိုစိတ်ဓာတ်တွေကျဆင်းပြီးတော့အဲ့ဒါဖြစ်တတ်တယ်နောက်ပြီးတော့ဟို pancreas လည်းရောင်တတ်တယ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ immune system ကို suppress ကိုယ့်ရဲ့ခုခံအားတွေကိုလုံးဝဖျက်ပလိုက်တယ်ခုခံအားအဲ့တော့ကျမကပြောချင်တာကဘာကိစ္စကြောင့်ဒီဆေးဆောက်အောင်ဟုတ်တယ်မလားအဲ့ဒီတော့လေအဲ့ဒီအမျိုးသမီးကိုကြံရံပေးချင်တာလေတေးသေးချာချာဟိုစီးကြိုကိုသေးချာထိန်နောက်ပြီးတော့လေလုံးဝဥပမရှိပဲနဲ့ထုံနာကျင်နာကောင်းရင်နှစ်မျိုးရှိတယ်ဝယ်တော့လို့ရတယ်ဒါစီးရိုသမားတွေတေချာမှတ်ထားဒီဒီဥစ္စာလုံးဝဥပမရှိဘူးနောက်ခန္ဓာကိုယ်ရောင်ကိုင်းခြင်းကိုလည်းသူကကောင်းတာဗိုက်တာမင် C ဗိုက်တာမင် E တဲ့ပိုကောင်းတယ်နော်သူကအားမျိုးမျိုးလာတယ်တရာလဲလာတယ်နှစ်ရာလဲလာတယ်သုံးရာလဲလာတယ်ကိုလိုအပ်တယ်လို့ပေါ့သူကခန္ဓာကိုယ်ထဲမှာရှိတဲ့သွေးဟိုသွေးထဲမှာရှိတဲ့ကြားဓာတ်ကိုလည်းချပေးတယ်နောက်ထုံနာကျင်နာတို့လည်းအရန်ကောင်းတယ်နော်အဲ့ဒါရဲ့နောက်တစ်ခု L-carnitine 900ကနေ1000တောက်လို့ရတယ်အဲ့ဒီဆေးတွေကလုံးဝဥပမရှိဘဲနဲ့အရန်သက်သာပါလိမ့်မယ်အဲ့ဒီမျိုးသမီးအတွက်အဖြေရတာပဲရပြီလားဖျက်လို့ရပြီတယောက်ကလေဘီပိုးစီပိုးကြောင့်နေတယ်ဒီဆေးကဘီပိုးစီပိုးတမတော့လို့ရလားအဲ့ဒီကျမအဲ့ဒီဘီပိုးစီပိုးလဲကြုံလို့တစ်ချက်ပြောပြရစီအချိန်နားထောင်အောင်လားနော်အဲ့တော့ဘီပိုးစီပိုးမှာပြဿနာနှစ်ခုရှိတယ်တစ်ခုကဘာလဲဆိုတော့ဘီပိုးစီပိုးဗိုင်းရပ်စ်နောက်တစ်ခုကသူ့ကြောင့်ဖြစ်တဲ့ရောင်ကိုင်းတာခန္ဓာကိုယ်ရောင်ကိုင်းခြင်းနော်လူတွေကဘီပိုးစီပိုးတမတွေကကြာရင် liver cancer ဖြစ်ကုန်တယ်ဘာဖြစ်လို့လဲပိုးကြောင့်မဟုတ်ဘူးနော်ရောင်ကိုင်းလို့အဲ့တော့ဘီပိုးစီပိုးသမားတွေကနော်ပြဿနာနှစ်ခုရှိတယ်နော်ဒီခန္ဓာကိုယ်ရောင်ကိုင်းတာကို control မလုပ်နိုင်ရင်အခုဆိုဆရာဝန်တွေကဆေးတွေထိုးတယ်လေလူနာတွေဆေးလက်သိဈေးကြီးတာပဲဘီပိုးစီပိုးတွေကတေကုန်အောင်မရှိတော့ဘူးမကြသေးခင်နော်လူနာတယောက်ပြောလိုက်တယ်သူ့မှာပိုးလုံးဝမရှိတော့ဘူးဘီပိုးဟောနော် a few years down the line ဘာဖြစ်လဲဆိုတော့ stage 4 liver cancerအဲ့တော့ဒီဘီပိုးစီပိုးထရီလုပ်ရင်ခန္ဓာကိုယ်ရောင်ကိုင်းတာကိုသွားပြီးမပြုတ်ပြီးမရဘူးเนาะဖြစ်ပါတယ်ကင်ဆာအဲ့တော့ဗိုင်းရပ်စ်ပိုးရှိတယ်ခန္ဓာကိုယ်ရောင်ကိုင်းခြင်းနှမျိုးရှိဒီဟာလေခန္ဓာကိုယ်ရောင်ကိုင်းခြင်းမှာဘာမှအကြီးအကျယ်ဟိုဈေးကြီးရဲ့ဆေးတွေတောက်ရမလို့တဲ့
วิตามินซีแอลคาไลน์ฟอร์มเนาะแอซิดฟอร์มไม่รู้ดีใจใส่มาตัวไม่เหวี่ยงจ้ะเนาะไม่ถูกดาบีโบซีโบตมาริหนูပြောတာเนาะ2000ตัว2000ตောက်လို့ရวิตามินอีวิตามินอีอ่ะแหละด้วยเกี่ยววิตามินอีตောက်လို့ไม่เอาใส่ย่าโอ้อโปซ่าดิตောက်လို့ไม่เอาบาเลสรอมิกซ์โทโคฟอรอลโหขอเลยดีหาโหเวยอ่ะมั้ยမျိုးစုံอัลฟาบีตาโอกามาโอပါတယ်อัลฟาบีตากามาเดลต้าเนาะอาร์ไลโปอิกแอซิดselenium magnesium how to proceed with that ဒါတွေတောက်နိုင်ရင်လေဘာမှဈေးကြီးဝယ်ပြီးပေးစရာမလို that's it ဒါခန္ဓာကိုယ်ရောင်ကိုင်းတဲ့ဓာတ်တွေကိုချမယ်ဒီ virus ပိုးကိုတောက်ဖို့ကbeta glucan ဒါဒီဟာကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့ကိုယ့်ရဲ့ငကိုခုခံအားကိုတက်လာအောင်လုပ်တာ तू ကဘာမှဥပမရှိဘူးဘာကြောင့်လဲဆိုတော့ yeast ကနေထုတ်တာဘာဥပမှမရှိဘူး now probiotics เนาะဒီပိုးကောင်ကိုတောက်ဖို့ကဒီနှစ်ခုခန္ဓာကိုယ်မယောင်ကိုင်းနာတာအဲ့ဒါပဲဘီပိုးစီပိုးသမားတွေအကုန်အဲ့ဒါကြည့်ကြရှင်မြန်မာမှာပြည့်ရတဲ့လားဟမ်ဟုတ်ရှိတယ်ဟင်းရမြေပြည်ရပါလေပြီးတော့မယ်ပြီးတော့ရပြီနော်ပြက်လိုက်တော့မယ်ကောင်းဆုံးကလေအဲ့ကိုင်းလို့အဲ့ဒီကြီးပေါင်းတက်တာလေနံပါတ်1အရေးကြီးဆုံးခန္ဓာကိုယ်ထဲမှာရှိတဲ့ပိုးတွေကိုတောင်းလို့နောက်ဒီပိုးကလေတွေးကြရရှောက်ဝယ်လို့မရဘူးเนาะအနည်းဆုံးပိုးအကောင်ရေ10မျိုးကောက်တာ20ဘီလီယံကောက်တနည်းနှလုံးလောက်သောက်ပလိုက် तू ကစိမ်းမဟုတ်ဘူးလေဘာဥပမာမရှိဘူးစိမ်းမဟုတ်ဘူး तू ကဟိုဟာနောက်ပြီးတော့နေပူလန်းဗိုက်တာမင် D နဲ့လည်းမရဘူးအဲ့တော့နေပူကိုတနည်းကို15မိနစ်လောက်လမ်းလိုင်းတနည်းဆို15မိနစ်လှမ်းရင်ဟွာလောက်ရတယ် 20,000 unit လောက်ရတယ်အဲ့တော့တစ်ခါလှမ်းရင် तू ကတပတ်နှစ်ပတ်ခံတယ်လေအဲ့တော့ကျမလာဆိုရင်နေ့တိုင်းလှမ်းတော့10မိနစ်15မိနစ်ကကြာမှမကြာဘူးเนาะဗိုက်တာမင် D တက်အားနေမရဘူးဗိုက်တာမင် D ကနောက်တစ်ခုအရေးကြီးတာဒီဗိုက်တာမင် D အားနေလို့ရှိရင်ကင်ဆာမျိုးစုံဖြစ်တယ်เนาะနောက်ပြီးတော့ကြီးပေါင်းလည်းတက်တယ်ဟိုအဲ့လိုပေါ့เนาะ arthritis တွေလည်းဖြစ်တယ်အဲ့တော့ဟိုကျမတို့မြတ်စွာဘုရားဟောထားသလိုပဲပဋ္ဌာန်းမှာအကြောင်းဆိုတာတမျိုးတည်းမဟုတ်ဘူးအမျိုးမျိုးအဲ့တော့ကိုသီးနှမကိုလိုက်ပိတ်ထားကိုနိုင်သလောက်ကိုလိုက်ပိတ်ထားယောဂတွေကအလုံးလိုကောင်းလာနော်အဲ့တော့ခန္ဓာကိုယ်ကြီးကဟိုပါပေါ့နော်ကျမတို့ဓာတ်ကြီးလေးပါချုပ်ရင်းသွားရင်ဖြစ်မှာပဲအဲ့တော့သူ့လိုတဲ့ဓာတ်ကိုပြန်ဖြည့်ပေးလိုက်ဘာဆေးမှသွားပြီးကြီးကျယ်တောက်စရာမလိုဒီဆေးတွေကဘယ်ချိန်မှာပဲကောင်းလဲဆိုတော့အရေးပေါ်ဖြစ်ပြီးဆေးရုံပြေးရတဲ့အခါမှာကောင်းတယ်နော်ကျမဒီစေးတွေကိုလုံးဝမကောင်းဘူးလို့ပြောတာမဟုတ်ဘူးကောင်းတယ်အရေးပေါ်ဖြစ်တဲ့အခါမှာကောင်းတယ်ဒါပေမဲ့အရေးပေါ်မဟုတ်တော့ဘူးဆိုလို့ရှိရင်ဒီစေးတွေကကိုယ့်ကိုဥပဒေတာပဲနော်နောက်ဘာနားထောင်နေနေလဲအဲ့ဒီကြီးပေါင်းကအဲ့ဒါပဲဗိုက်တာမင် D နော်နောက်ပြီးဗိုက်တာမင် D ကိုကနိုင်ငံခြားအဆက်အသွယ်ရှိရင်ဗိုက်တာမင် K နဲ့တွဲတော့ဗိုက်တာမင် D ကိုအနည်းဆုံး 10,000 တောက်ရမယ်နော်အခုဆိုဆရာဝန်ကြီးကသိကြောက်တာပဲဟာဗိုက်တာမင် C ကို400ပဲပို့မတောက်နဲ့ဒုက္ခရောက်မယ်မဟုတ်ဘူးဗာနားထောင်ကြည့်နေလေတွေးတိုးတာနဲ့ဟိုကအသက်ရှူချက်တာအဲ့ဒါဘယ်ဟာလဲတွေးတိုးတယ်အသက်ရှူချက်တယ်တွေးတိုးတာကအချုံမုံဖြတ်ငံပြားရည်ဖြတ်မက်ဂနီဇီယမ်တောက်
လမ်းဘေးစာမစားနဲ့အလိုလိုကောင်းသွားမယ်မယုံကြည်တက်ရှူချက်တာရောအသက်ရှူချက်တာအသက်ရှူချက်တာဒီပတ်ဝန်းကျင်မကောင်းလို့လေပတ်ဝန်းကျင်လေမကောင်းလို့နောက်ပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့ပိုးတွေကိုကောင်းအောင်လုပ်လိုက်ကောင်းသွားမယ်ကဲကျမကတော့ဒီနေ့ဒီလောက်ပဲဟိုပါနော်ညီကုန်းချုပ်မယ်